အခုနောက်ဆုံးကျွန်မတို့ခိုင်မဲ့လူပါဒီမြို့နယ်တကြားရဲ့နရှင်နိုင်ချင်းဒီစစ်စီရရှိထားတဲ့နေနေကိုတင်ဆက်ပြီးတော့မှာပါဝိနိုင်းမြတ္တာရဲ့ကောင်းမြတ်နယ်မြောက်ပိုင်းမှာရှိတဲ့ကြီးပါတွေကိုစစ်ကောင်စီတပ်ကမေလ23ရက်နေ့မနက်ပိုင်းကရဲရင်၄စီအပြင်ချင်းပြည်နယ်နဲ့ပါပြစ်ခတ်မှုကျင်းလာတဲ့ပြုလုပ်နေတယ်လို့ဒေသခံတွေကပြောပါတယ်အဲ့လိုယုဒိယထွက်ပြေးလာတဲ့အတွက်စစ်ဘေးရ
တွေမပါတဲ့အတွက်ကြောင့်အခက်အခဲတွေဖြစ်ပေါ်နေကြတယ်လို့ဆွေးနွေးဆောင်သူက TVB ကိုပြောပါတယ်။စစ်ကောင်စီရဲ့တိုက်ပွဲနဲ့ဘုံကျဲတိုက်ခိုက်မှုတွေကြောင့်ထိခိုက်ဒဏ်ရာရထားတဲ့စစ်ဆောင်မျိုးတွေရှိလို့မယ်။တနေရာတိုင်းမှာမဟုတ်ဘဲနဲ့တရားအများကြီးမှရောက်ရှိနေတဲ့အတွက်ထိခိုက်ဒဏ်ရာရရှိတဲ့အခြေအတွေကိုတော့သိကြအကြည့်မပြုနိုင်သေးပါဘူးရှင်။အဝိဒိုင်းပြည်သားရဲ့ညံညွတ်နယ်မှာမေလ29ရက်နေ့ညနေပိုင်းကပြင်ပဝင်နေတဲ့စစ်ကောင်စီတပ်သားတွေကိုမြိုင် PDF ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်ကြောင့်စစ်ကောင်စီဘက်က6ထပ်မင်းတိုက်ဆုံးခဲ့တယ်လို့မြိုင် PDF တရင်တရင်မှုဖြစ်တဲ့ပိုလက်ရာက TVB ကိုပြောပါရယ်ညံညွတ်နယ်ကြောက်ဖက်ရွာနဲ့စိုးဝင်းရွာကြားမှာပြင်ပဝင်နေတဲ့စစ်ကောင်စီတပ်သား25ယောက်ကိုမြိုင် PDF ကဒရုန်းနဲ့ပတ်ကြည့်ပြီးတော့မေလ25ရက်နေ့ညနေ3နာရီလောက်ကနေ3နာရီ20လောက်ထိလက်နက်ကြီးလက်နက်ငယ်တွေနဲ့ဘဝဝပြက်ခတ်တိုက်ခိုက်ခဲ့တယ်လို့စစ်ကောင်စီဘက်က6ရက်ထက်မနည်းတိုက်ဆုံးပြီးအများအပြားနေရာရရှိခဲ့တယ်လို့ဆိုပါတယ်စစ်ကောင်စီတပ်သားတွေကပြည်သူတွေရဲ့ကားတွေကိုတုံ့ပြန်သွားလာနေရဖြစ်တဲ့အတွက်ကြောင့်ရွေးပြည်သူတွေအနေနဲ့အမြိုင်မခုတ်ကူလန်းကိုအရေးကြီးကိစ္စကလွှဲပြီးတော့သွားလာခြင်းမပြုဘဲပူးပေါင်းဆောင်ရွက်ပေးဖို့နဲ့အရေးကြီးသွားလာမှုလိုအပ်လာရင်သက်ဆိုင်ရာအဖွဲ့တွေကိုအကြောင်းကြားသွားလာကြဖို့မြစ်တာရက်ခံထုတ်ပြန်ထားတာဖြစ်ပါတယ်ဒီနေ့မနေ့ပြန်လာဝင်ချင်တော့ကလည်းကံကောမျိုးမြစ်တာမြေကူတနာမှာတဆွဲထားတဲ့စစ်ကောင်စီတပ်ကိုအနောက်ပိုင်းတိုင်းစစ်ဌာနချုပ်ပူပေါင်းတပ်ဖွဲ့ကဒရုန်းတွေလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ပြောထင်တာပြန်ကြားတဲ့အောင်ကပြောပါတယ်။နှစ်နာရီကျော်ကြာတိုက်ပွဲဖြစ်ခဲ့ပြီးနှစ်ဖက်လက်နက်ကြီးလက်နက်ငယ်တွေနဲ့အပြန်အလှန်တိုက်ခိုက်ခဲ့ကြတယ်လို့ဆိုပါတယ်။တိုက်ပွဲမှာတော့စစ်ကောင်စီတပ်ဘက်ကနှုတ်ကြဆုံးပြီးကိုယ်တရားရရှိခဲ့တာပူပေါင်းတပ်ဖွဲ့ကထိခိုက်ကြဆုံးမှုမရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့အနောက်ပိုင်းတိုင်းစစ်ဌာနချုပ် HUF ကထုတ်ပြန်ထားပါတယ်။ဒီနေ့မနက်မှာလည်းတံခေါ်မြို့မြောက်ပိုင်းကိုစစ်ကောင်စီချက်ကဒေသမှနေပြစ်ခတ်တိုက်ခိုက်ခဲ့တာကြောင့်ဒေသခံတထောင်ကျော်ပြည်လူရတောတောင်နေတဲ့ကိုဖက်ပြီးတင်းချောင်းနေကြတယ်လို့ဒေသခံတွေကပြောပါတယ်ရှင်ချင်းပြည်နယ်ပလောဝမြို့နယ်ကအပေါင်းသားကြီးပါအနီးမှာရခိုင်တပ်တော်အင်းနဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲဖြစ်ပွားနေတယ်လို့ပလောဝဒေသခံတွေကပြောပါတယ်ပလောဝမြို့ရဲ့နောက်ဘက်ကမိုင်း20လောက်ရှိတဲ့အပေါင်းသားကြီးဝအနီးမှာတိုက်ပွဲဖြစ်နေကြတာဖြစ်ပြီးတော့ပလောဝအခြေဆိုင်189တရင်ကလည်းဒီကနေ့မနက်9နာရီခန့်ကလက်နက်ကြီးတွေပြစ်ခတ်နေတယ်လို့ပလောဝဒေသခံတူကပြောပါတယ်။အဲ့ဒီတိုက်ပွဲဖြစ်ပွားနေတဲ့အပေါင်းသားကြီးဝအနီးမှာရထိုင်တပ်တော် AA နဲ့စစ်ကောင်စီတပ်ဖွဲ့နှစ်ကုစလုံးကတပ်ဆွဲထားမှုရှိတယ်လို့ဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့မေလ19ရက်နေ့ကလည်းပလောဝမြို့နယ်တနောင်ကြီးဝအနီးမှာတပ်ဆွဲနေတဲ့စစ်ကောင်စီတပ်ကိုရိတ်ခါလာပို့တဲ့ရဲရင်တစီကိုရထိုင်တပ်တော် AA ကလက်နက်ငယ်နဲ့ပြကမှုတွေရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ရခိုင်ပြည်နယ်တွင်းမှာလည်းရခိုင်တပ်တော် AA နဲ့စစ်ကောင်စီကြားစီးကျမှမှုတွေရှိနေတယ်လို့ AA ကထုတ်ပြန်ထားသလိုစစ်ကောင်စီကလည်းတိုက်ပွဲဖြစ်လာရင်စစ်တပ်ကိုအပြစ်မဆိုနဲ့လို့ပြောကြားထားတာတွေရှိပါတယ်။တန်တပ်ပြည်ကန်ဆောင်ထားပြီးတော့အနာသိန်းစစ်ကောင်စီရဲ့တပ်ဖွဲ့20ကျော်ကရန်ကုန်တိုင်းစိတ်မြို့နယ်အောင်ဆန်းရွာမှာနေထိုင်တဲ့တပ်စီရင်မောင်းဖြစ်သူကိုမျိုးကိုမေလ24ရက်နေ့နေ့လယ်2နာရီခွဲဝန်းကျင်မှာလာရောက်ဖမ်းပေမဲ့မဖမ်းမိတဲ့အတွက်ကြောင့်ဆယ်နှစ်သားအရွယ်သားဖြစ်သူမောင်ထပ်ဖုံးစာအနေနဲ့ဇနီးဖြစ်သူမဆင်မိုးဖြူတို့ကိုဖမ်းဆီးခေါ်ဆောင်သွားရလို့မိသားစုနဲ့ပြည်ဆက်တဲ့သူတွေကပြောပါရယ်ကိုမျိုးကိုမတွေ့တဲ့အတွက်ကြောင့်ကိုမျိုးကိုရဲ့သားလေးကိုကောင်းဖို့ဆွဲတင်ပြီးဖမ်းခေါ်ခြင်းသူ့သားကိုဖမ်းမယ်ဆိုရင်သူပါလိုက်မယ်ဆိုပြီးတော့ကိုမျိုးကိုရဲ့မိမကလိုက်သွားတော့သားမိနှစ်ယောက်စလုံးကိုဖမ်းသွားတာလို့မိသားစုနဲ့ပြည်ဆက်သူတွေကပြောပါရယ်ဟန်စီခံရတဲ့ဆယ်နှစ်သားအရွယ်ကလေးငယ်မောင်ထပ်ပုံးစာနီမှာအတက်ရောလာရှိသူဖြစ်ပြီးတော့စိတ်ကမကြခနာပြနေရသူဖြစ်တဲ့အတွက်ကြောင့်ကလေးငယ်ရဲ့ကျန်းမာရေးကိုမိသားစုဝင်တွေကစိုးရိမ်နေတယ်လို့မိသားစုနဲ့မိဆက်သူတယောက်ကပြောပါရယ်။အနာသိစစ်ကောင်စီတပ်ဖွဲ့တွေကကိုမျိုးကိုဘာဖြစ်လို့လာရောက်ဖမ်းနေဆိုတာကိုတော့မသိရသေးဘူး။ကစားကန်အနေနဲ့ဖမ်းထားတဲ့တားဖြစ်သူနဲ့ဇနီးကိုလည်းကျန်းမာဖမ်းဆီးထားရဆိုတာကိုမသိရသေးဘူးလို့သိရပါရဲ့ရှင်။ချင်းပြည်နယ်တောင်ပိုင်းတောင်ချင်းမြို့နယ်ဟိုပုံးမြို့ကြားမှာရှိတဲ့ကိုကိုဝိုင်းဘုချုပ်ပင်ရဒေသပလီကင်းကျေးရွာမှာမေလ25ရက်နေ့မနက်ပိုင်းကကျေးရွာအချို့လူတွေကတဆင် PNO အဖွဲ့ကပြည်သူစစ်တဲဝင်ပြီးစစ်မှုထမ်းဖို့ကျေးရွာလူရွာကို3ရောင်နှုန်းနဲ့လိုက်လံခွဲယူနေတယ်လို့ဒေသခံတွေကပြောပါရယ်။ပ
ပြန်လို့ပြည်သူစစ်တပ်ထဲကိုအသက်16နှစ်ကနေ35နှစ်အတွင်းရှိတဲ့အရွယ်ကဟိုတိုင်းသားအမျိုးသားတွေကိုစစ်သား အဲ့လိုကော်ယူမှုအပေါ်ညှဆန့်သူတွေအနေနဲ့ချက်၄သောင်းခွဲပေးဆောင်ရမယ်ဆိုတဲ့တောင်းဆိုမှုတွေလည်းရှိနေတယ်လို့ဒေသခံသူကပြောပါတယ်။ဒါပြီးရေကော်ယူပါတက်မြာပင်ပေါ်မှုဇလဲဖောင်းဆတဲ့ကြေးဝါတွေမှာလည်းတရွာကိုမျိုးသားသုံးစီမဝင်မနေရပြန်လို့ပြည်သူစစ်အဖွဲ့တွေဝင်ပြီးစစ်မှုထမ်းဖို့ပြန်လို့ဖွဲ့ကပြီးခဲ့တဲ့ချိန်ပိုင်းမှာလိုက်လံခုံငယ်လို့သိရပါတယ်ရှင်။ တကယ်တော့တမန်ကပုဂ္ဂိုလ်တော်ဇန်စုကြီးကိုဆေးဥစုကမတရားပုံမှာတက်ပြီးတော့ဖမ်းဆီးတရားစွဲဆိုထားတဲ့အပေါ်သူ့ရဲ့ဆွေမျိုးတွေကကုလသမဂ္ဂအဖွဲ့အစည်းကိုတိုင်ကြားလိုက်တယ်လို့ရှိနေတဲ့ပြောကြားချက်ကိုကိုးကားပြီးတော့ ဖန်စီထိန်းသိမ်းထားခဲ့တာနှစ်ပေါင်း150ကျော်အထိထောင်ဒဏ်ချမှတ်ခံရနိုင်တဲ့ဆွဲချက်ပေါင်းများစွာနဲ့ရင်ဆိုင်ရတာဖြစ်ပါတယ်။တောင်တရားစီရင်စနစ်ပြန်ပြီးဆွဲခံရမှုလို့ဖော်ပြပြီးတော့ဒုခွင့်ရေးဆိုင်ရာရှေ့လေတွေဖြစ်ကြတဲ့ ပါဥပဒေအခြေခံစီမင်းဒီမှာမရှိဘဲနဲ့ဒေါက်တော်မုံဒီတွေကိုဖောက်ခဲ့ရရောက်နေပြီးတော့တရားခွင်မှာဆွဲချက်ပေါင်းများစွာနဲ့ရင်ဆိုင်ရရတာဟာလေတရားစီရင်စနစ်ရဲ့အခြေခံစီမင်းဒီကိုချိုးဖောက်နေတာဖြစ်တယ်လို့ဖော်ပြထားပါတယ်။ချိုးချောင်းစီရုံမှုရှိတဲ့ဆွဲချက်တွေနဲ့အမှုရှင်ဆိုင်ရတဲ့ဒေါက်တော်ဆန်းစုကြည်ဟာလက်တလောအချိန်ထိထောင်ဒဏ် 12နှစ်ချမှတ်ခံထားရပေမဲ့ဆွဲချက်ပေါင်း16ခုနဲ့နောက်ထပ်ထောင်ဒဏ်1တရာကျော်ကြာခံဖို့လည်းအလားအလာရှိနေတယ်လို့ရှိနေတွေကပြောပါတယ်။ဒေါက်ဆန်းစုကြည်ဟာအရင်စစ်အစိုးရလက်ထက်ကလည်းရန်ကုန်မြို့ကသူ့ရဲ့နေအိမ်မှာအကျယ်ကျုံးနဲ့နှစ်ပေါင်းအတော်ကြာထိသိမ်းခံခဲ့ရတာဖြစ်ပါတယ်။လက်တလောမှာတော့သူ့ကိုမြန်မာဖမ်းဆီးထိန်းသိမ်းထားတယ်ဆိုတာမသိရပေမဲ့တနေရာမှာလှုပ်ဝှက်ထားပြီး
မြန်မာနိုင်ငံမှာမတရားအာဏာသိမ်းတနစ်ကျော်ကာလစစ်ကောင်စီတပ်တွေအကြမ်းဖက်တိုက်ခတ်တပ်ဖြတ်မှုတွေကြောင့်နိုင်ငံတော်အဖြစ်မဲ့ကြဆုံးပြည်သူ1000ရာ63ယောက်နဲ့ဖမ်းဆီးထိန်းသိမ်းခံရသူပေါင်း1300ရှိရာ39ယောက်ရှိလာခဲ့ပြီလို့နိုင်ငံအကျဉ်းသားများကူညီဆောင်ရှောက်လက်တင်အေဘီကထုတ်ပြန်လိုက်ပါတယ်။ ဒီစင်းဟာပြီးခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလရက်နေ့ကနေ့2022ခုနှစ်မေလ29ရက်အထိအေအေပီကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးတော့အမေရိကန်ကြဆုံးသူတွေဟာဒီထက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်။မျိုးထွက်နိုင်ကာလအတွင်းဒီကနေ့အထိ1000နဲ့9000ကျော်အထိလက်ရှိချုံနောက်ခံထားရဆဲဖြစ်ပြီးတော့အဲ့ဒီထဲကတစ်ထောင်80ယောက်ကတော့1000နဲ့ချမှတ်ခံထားပါတယ်။ ပြည်ထောင်ချမှတ်ခံရသူတွေကအသက်80နှစ်အောက်ကလေးနှစ်အောက်ပါဝင်86ယောက်ကတော့တည်ထောင်ချမှတ်ခံထားရတယ်လို့ဆိုပါတယ်။ဖမ်းခံထုတ်ခံထားတာအကြောင်းတိတ်ချောင်းတွေသူတည်ထောင်960ယောက်ထဲကမျက်ွယ်တည်ထောင်ချမှတ်ခံထားရသူ41ယောက်အပါဝင်အယောက်တစ်ယောက်20ကတော့မျက်ွယ်ပြည်ထောင်ချမှတ်ခံထားရပြီးတည်ထောင်ချမှတ်ခံထားသူစုစုပေါင်း113ယောက်ရှိလာခဲ့ပြီဖြစ်ပါတယ်။ ကြာမြင့်အာနာသိန်းချိန်ကစပြီးတော့2022ခုနှစ်အေဘီလကောင်ကြီးအကြမ်းဖက်ဆီလုံစုကမတရားချိတ်ပိတ်သိမ်းစခံရတဲ့နေအိမ်အဆောက်အဦအရေအတွက်စုစုပေါင်း950ထပ်မင်းရှိတယ်လို့အေအေဘီကထုတ်ပြန်ထားပါတယ်ရှင်။စီးနိုင်ငံရဲ့အကြံအကျဲထွက်ပေါက်မှုဖြစ်လာဖို့အတွက်အသေးစားတဲ့သဘောတူညီမှုတွေပေးပြီးတော့အာနာသိန်းစခံစီကတိုင်းသားတော်လှန်ရေးအဖွဲ့အစည်းတွေကိုတွေးဆောင်နေတာလို့နိုင်ငံရေးစီရေးကြွမ်းကြံသူတွ
Nanga yi tamar yu gu pan bi, nanga no anna gu ten yu ta de sit de ha. ထောင်ရှိပြည်ပုံခြေခံဥပဒေကိုပြင်ဆင်နိုင်ခွင့်မရှိဘဲတိုင်းနာတော်လိုင်းလက်နက်ကိုင်အဖွဲ့ခေါင်းဆောင်တွေကိုနေပြည်တော်မှာခေါ်ယူတွေ့ဆုံပြီးမတိကြတဲ့သဘောတူညီမှုတွေကိုလက်မှတ်ထိုးကာစီးရင်နိုင်ငံရဲ့အကြံအသေးထွက်ပေါက်ကိုရှာနေတာလို့နိုင်ငံရေးအတိုင်းအဝန်းကသုံးသပ်ပါတယ်။
ကျွန်တော်တို့ရဲ့ဒီနေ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 ့
ဟိုဘယ်လိုချုပ်ဖို့အခြေခံဥပဒေဟိုဘယ်အချုပ်ခွင့်ပြဋ္ဌာန်းခွင့်ရရေးဖက်ဒရယ်ဒါတွေကဘာမှမှန်တယ်ပါဗျာရှစ်ကောင်စီဘက်ကလည်းဒါတွေဒီလိုအာမခံရပြတာတွေကကျိုးနေပါဘာမှသူတို့ကြကြမဆန်းပါဘူးဒါပေမဲ့သူတို့ဒေတာဆိုင်ရာအကျိုးစီးပွားတွေအတွက်တော့အကျိုးရှိတဲ့ဘက်တွေရှိချင်ရှိမှာပေါ့တပည့်လုံးရဲ့ငြင်းငြင်းရေးကိုအကျိုးပြုနိုင်တဲ့လက္ခဏာအကျိုးပြုနိုင်တဲ့အကြောင
ဒီလိုဒေတာအကျိုးစီးပွားအတွက်စစ်ကောင်စီနဲ့ပူးပေါင်းပြီးတော့ဘယ်လိုတို့အကျိုးရှိအောင်လုပ်မလဲဆိုတာဒါစဉ်းစားနေတာဖြစ်တဲ့အတွက်တပီလုံးနိုင်ငံရေးပြဿနာစီးပြိပခါတွေဖြစ်ရှင်းရေးအတွက်ဒီဆွေးနွေးပွဲတွေကဘာမှလောက်လောက်လာလာထိရောက်တဲ့ဆွေးနွေးချက်တွေမရှိဘူးအနာသိစစ်တပ်နဲ့တော်ရောက်တွေ့ဆုံခဲ့တဲ့တနင်္ဂနွေနေ့ပြည့်ခတ်တိုက်ခိုက်မှုရစဲသဘောတူစာချုပ် ပါတီဆောင်ဒီမိုကရေစီစနစ်ခိုင်မာရေးပါတီဆောင်ဒီမိုကရေစီစနစ်ကနေဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးပြည်ထောင်စုငြိမ်းချမ်းရေးပေါ်ဆောင်ရေးမုံဒေတာဖွံ့ဖြိုးရေးလုပ်ငန်းတွေဆက်လက်ဆောင်ရွက်သွားဖို့အပါအဝင်အချက်ခုနှစ်ချက်ကိုသဘောတူလက်မှတ်ထိုးနိုင်ခဲ့တယ်လို့ပြောပါတယ်ဒီအချက်တွေဟာလက်ရှိနိုင်ငံရေးအကျက်သေးကာလမှာအကောင်းဆုံးရလဒ်မဟုတ်ပေမဲ့အားရကျေနပ်မှုရှိခ
ဒီနေ့ပြည်နယ်ပြည်ထောင်စုရှိတာနဲ့ဒီပြည်ထောင်စုဒီအောင်စုကိုတိကျတော့ဘူးလေကျွန်တော်ထပ်မှန်ပြီးတော့ဒီကြည့်ကြည့်ကြည့်ရရှိခဲ့ပါတယ်ခင်ဗျအဲ့တော့ကျွန်တော်ပြည်သူ့နေချင်းပို့ပြီးတိကျရေးကောင်တဲ့ပေါ်တော့ဘူးလေထပ်မှန်ပြီးတော့ဒီကဘောရာဒီကလက်ရှိခဲ့ပါတယ်ခင်ဗျအခုလိုမွန်ပြည်သက်ပါတီကစစ်ကောင်စီဖိတ်ခေါ်တဲ့ညဉ့်ညဉ့်ဆွေးနွေးပွဲတွားခဲ့တဲ့အပေါ်
ပြည်တော်စုတည်ဆောက်ရေးဆိုတာတွေဟာအိမ်မက်တက်တက်တာဖြစ်ပြီးဒါတွေကိုရဖို့အတွက်ဆိုရင်စစ်ကောင်စီစီမှာတွားတောင်းနေလို့ရမှာမဟုတ်ဘူးလို့မွန်လူငယ်တယောက်ကထောက်ပြပါတယ်စစ်ကောင်စီကပြည်နဲ့ဆက်ဆွဲလို့ကိုယ်ပိုင်ပြဟန်းခွင့်လို့ကိုယ်ပိုင်အုပ်ချုပ်ခွင့်လို့ဆိုတော့ဟိုပြောလို့ရှိရင်အိမ်မက်တက်တက်တယ်တကယ်လို့အိမ်မက်တက်တက်တယ်တကယ်လို့တော့ဆက်ဆွဲဒီမိုကရေစီပြောင်းစုကိ
ကျွန်တော်နိုင်ရေးအဖွဲ့အစည်းအားလုံးစပေါင်းပြီးတော့ဒီစစ်အာဏာရှင်ကိုတိုက်ထုတ်လိုက်ပြီးတော့မှာပဲဆက်ခရက်ဒီမိုကရေစီပြည်ထောင်စုဆိုတာဒီဆောက်ရအောင်ဒီကိစ္စကလည်းလည်းအကောင့်တွေပေါ်နိုင်ကိုကဘာဖြစ်နိုင်ကြည့်လို့ကျွန်တော်တို့လည်းထည့်ထားပေါ့နော်လက်တော်မရှိပဲ 2020ခုနှစ်ဥပဒေရေးဆွဲရေးဆိုတာတွေဟာအတူအရောင်သဘောတူညီချက်တာဖြစ်ပြီး အနာဒိကာလာကြာရှည်အောင်နဲ့စစ်တပ်ကပြုလုပ်မဲ့ရွေးကောက်ပွဲအောင်မြင်ရေးအတွက်အတုံးချနေတာလို့နိုင်ငံရေးစီရေးကျွမ်းကျင်သူတွေကထောက်ပြပါတယ်။ရှမ်းပြည်နယ်ထူထောင်ရေးကောင်စီ RCSN နဲ့သဘောတူညီလက်မှတ်ရေးထိုးခဲ့တဲ့အချက်တွေထဲမှာပါတီစုံဒီမိုကရေစီရွေးကောက်ပွဲနဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးဆိုတဲ့အချက်နှစ်ချက်အပြင်စီးပွားရေးဆိုင်ရာသဘောတူညီချက်တွေပါရှိတယ်လို့အဲ့ဒီအဖွဲ့ပြောရေးဆိုခွင့်ရှိသူဒုဗိုလ်မှုကြီးဆိုင်အောင်ခေကပြောပါတယ်။ ဒီပါရေးစိုက်ပျိုးရေးနံပါတ်7တွေရေးပညာရေးအသာဖြစ်ပေါ်လေးနော်အဲ့ဒါကိုအတူတူဝိုင်းဝန်းပြီးတော့ဟိုဆောင်ရွက်သွားမယ်ဆိုတဲ့သဘောပေါ့လေတိုင်းသားတွေလူကျင်တဲ့ဖက်ဒရယ်ပြည်ထောင်စုအခွင့်အရေးတွေဆိုတာအာဏာသိမ်းကာလမှာမဖြစ်နိုင်သလိုအချိန်ကာလအဖြစ်ကြာမြင့်နိုင်ပြီးအခုဆွေးနွေးနေတဲ့ငြိမ်းချမ်းရေးဟာတရံငလုံးငြိမ်းချမ်းရေးအတွက်မဖြစ်နိုင်ဘူးလို့လွှတ်တော်ကိုယ်
ဒီကိုရီးယားဖိဗတ်ခဏယာယီအခွင့်အရေးတွေချော့ပိတ်တဲ့အခွင့်အရေးတွေပဲကျလိမ့်မှာပေါ့နော်။တစ်ဖက်ချင်းဒီကိုနှစ်သိမ့်တဲ့အတွက်ဒီအခွင့်အရေးလောက်ပဲမြင်တယ်။
အော်တိုင်းမအကုန်လုံးလက်နက်ကန်အကုန်လုံးကိုသူကဖြိုခွဲဖို့စီမံချက်တစ်ခုလည်းဖြစ်တယ်အဲနောက်ပြီးတော့တပွဲကိုနိုင်ငံရေးလုပ်လိုက်တာနဲ့တပွဲပေါ်မှာပုံပြီးတော့သူကနှိပ်ကွပ်နိုင်တာပေါ့အနာသိစစ်တပ်ဟာတနင်္ဂနွေနေ့ညချင်းရဖို့အတွက်ဆွေးနွေးနေတာမဟုတ်ပဲတိုင်းသားတော်လိုင်းလက်နက်ကန်ရဖွဲ့တွေနဲ့စစ်ပွဲအရှိန်လျှော့ချပြီး 2022年2030年的帮东西作家带回我们批到的破的巴德路，但那个老丢开带开木也是一个毛主席就NCM啊，那么也偷他的破的批大招，第数年目的哈，那么比年前部队面临着他路没有路，南安一带外个偷表话的，安那等是刚上哈，没了那些超越你嘛，看有没有看那LPC破的对手孙女给比，他们孙女部，我的破也包围。 ไต่หน้าตัวนี้อภัยชอบเพื่อจันทร์สีนี่บาดีเลยจะเอาองค์ดูว่าขมยาสกายไต่ยิ้มมาเป็นยังไงมาเป็นยังไงเนี่ยสเลนจิ้งยูเนโรมามิลานัสไนเนกาที่ตัวเองในสาวุริโกสกังสุจักรเวก้าชัวเซนทงมิชูเนตโลสิชังบิดูนูโกเลนเตปิอัตวาเรลุจิตาเนกาเปียวาเรมิลานัสเลียนิยากาอังชันตาจิวาดวงจะสวยในไหนกันเนี่ยสกังสุจักรเวก้ามิลานัสไนเนี่ยมันเป็นอะไรมุ่งเจริญว่า ท่านเดินไปแล้วอาจารย์ตาจีวาด้วยงานนี้ตรงนี้ใช้สัตว์ที่จังสรรค์ตัวเราบ่มีโชคพิเศษอะไรพี่บีร์อะไรจีวาตอนนี้แต่ช้าจีวาเรื่องแบบว่าสลับที่ชอบมาตัวเองรู้สบายเอ้ยหนูมีโชคพิเศษที่ชอบมาอะไรสักการณ์สุดจังเว็บบีดีเอเอเวอร์ดีกันย้ายจีวาอันนี้มาไม่ใช่แต่แค่กระจายสักการณ์จังตอนนี้ที่ใกล้ที่สมบูรณ์ชีเกบีเยอะที่จะกลัวมันตีอะไรจัง ไม่ใช่แต่แค่ขยับเปลี่ยนนะสักการณ์จะไปหาย้ายจีวาก็เป็นแบบดูโกโก้ทุกคนไปใส่ในสาวสตองโกเลนทำแบบนี้มีโชว์ตัวเองเลยหรือที่ต่างกันดูแบบเดียวกันย้ายจีวาการนี้ดีกว่ามีโชว์พิเศษแบบนี้นะสักการณ์จะไปวันนี้ฮะที่สลับทุกคนตัวเองมีอ่ะเซ็นทรัลจีจีวาอันนี้มาบีดีเอเอเวอร์ดีเนี่ยไม่ใช่แต่ใครดาวทำแบบแข่งกันอะไรหรือเปล่าวะเลย ทุกอย่างจะไม่ใช่แต่แค่ขยับบินเอาไปมาเราสักการณ์จะไปฮะเซ็นทรัลจีจีวาบุ๋มยังคุยนอกเขตบีรอดที่ดูชิบุ๋มไปใส่เนี่ยในสาวสันนิลล์โบทำแบบมีโชว์พิเศษแก่ใจลูกสาวเลยสักการณ์จะไปฮะด้านนั้นใส่ในเนี่ยในลีน่ามันจะเรามาสเลนจิโนเนี่ยแต่เช้าตอนนั้นเลยเนี่ยแต่เสร็จเพียงแค่วิ่งเอาตัวเขตบีรอดคงรอดจีวาดีกว่าสักการณ์สิเย็นสาวนั่นลงเนี่ย ยังยังมาจะรักกันก็สาวลีลงดูเลยมีชูพิเศษแก่ใจลูกว่าตาจีว่าก็สักช่องมีดูนู่นก็เลยแต่พี่ตัวแก่ใจลูกสเลนจิโนเนี่ยที่ด้านนี้ก็เปรียบว่าเลยสักการณ์สิ่งใดแต่พี่แก่ดูเลยฮะกูจะยังเนี่ยพาริคอกูชุดเต็งสอรุปเชื่อปีรอสักการณ์สิ่งใดเย่เชียงโมเจ้าลูกชายเนี่ยกูเต็งช่องนี่ร้องเพื่อชีตัวยากันเนี่ยกูรู้แต่พี่แก่ใจลูกสบายเลย สกายไลน์ที่เป็นอยู่ในอิมเมจินจีว่าสกังสิจารีมิชูโรนี่ต้องเสร็จตรงลงมิลานัสไนน์นี่ก็มิลานจะเกิดลุติยาวาเลยมิลานัสตัวนี้เรียกว่าอย่างชนิดสกังสิจารีก็มันเองก็มันเป็นการเสียจังทุลาบีนะที่เป็นอยู่ในอิมเมจินจีว่ากูมิชูตัวเกิดอะไรไปเลยดูในอีอาร์ฟังต้องเสร็จตรงลงมิลานส่งช่วงตัวจังที่เป็นพิธีกรรมไว้จะเป็นตัวกับเปล่าเลย สุดท้ายแล้วเราดูเรื่องของทวีปอีกแล้วตัวเองเลยมีเรื่องบาดวิสังสังกับวิลล์วาจังอากูรับมาบิชิโรเป็นเนสเซชันนี้อาจังตัวเรามาบุกมาทวีปนี้อาจังอิมเมจินจีว่าที่ต่างกันดูแบบเปลี่ยนไปสังสินมิชูโรอิมเมจินจีว่าก็เซชันนี้ตัวเรื่องของเซนซิเนซีว่าเรื่องคุณยูทั้งสุดท้ายพิบาริชินสุดท้ายก็อนาคตมีหน้าไปที่เรื่องที่ฐานะเซกุมุจิฮะไลเซนไปถึงกันเลยอาจารย์เนสซองที่มีอาจารย์ต้องกูเรียนยูนิคุเลยไม่เอาชาวกุรายไปลุกเข้าไป เอเดมาร์โอจะไปมีเรื่องอะไรที่ทนายพิเดวัสดุนิยูเนี่ยนิวเรสเลนท์ทนายนักกู้ตัวชี้ตายที่นี่จังสุบีช่วงนี้กูชอบกูได้เดี๋ยวสวยสุดได้เลือกทำไปไหมเอริทเรนท์ทนายก็รอที่นี่กูขัดเกลี่ยจ้างนิบิโรสเลนท์ทุนนี่รับเชื่อไปแต่ในประเดี๋ยววัสดุนิยูเรนท์ทนายเอริราจูกูว่านักปัญญูกูสุดเลยมีเงินที่มาเชื่อไปเช่น โอเคว่าคุณนักปัญญ์ทำไมต้องคนนี้เนี่ยบ้างเนาะวัสดุนิยมที่ทางนั้นก็สกังสิกาที่อะไรสวยอะไรเลยชาวคนนี้เราจะถามว่าจะบอกเนาะคุณรู้สึกมีลูกสาวมีอะไรสุราบุกเบียบีบ้างไหมเช่นโอเคโอเคบ้างนี่มาเข้มแข็งหน่อยโอเคสิ่งที่ก็ที่อาศัยสุราการ์โรจันโอ้ที่บุรีที่เปล่าว่าเปล่าก็
ကျွန်တော်အနှမ်းဖြူထောင်းတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တရားစွဲဆိုတာဖြစ်ပါလေခင်ဗျာဒီပြီးခဲ့တဲ့တိတ်မကြသေးဘူးပေါ့လေကျွန်တော်တို့ကိုဒီစစ်တပ်ကနေပြီးတော့သူတို့ကနေပြီးတော့ဒီဘယ်လောက်ပတ်ဒီမှာအနှမ်းဖြူစစ်တပ်ကအနှမ်းဖြူထောင်းတယ်အဲ့ဒါကိုဒေသခံတွေကမြင်နေပေါ့လေဆိုတော့အဲ့ဒီမြင်တာကိုဒေသခံတယောက်ကကျွန်တော်ဟိုအင်တာဗျူးဖြေတယ်အဲ့တော့ဒေသခံတော်တော်များများလေး
နောက်ပြန်မှာပဲတိုက်မကြခင်မှာပဲကျွန်တော်တို့ကိုတရားဆွတ်ဆိုခဲ့တာပေါ့လေဆိုတော့တရားဆွတ်ဆိုတဲ့နေရာမှာအဲကျွန်တော်ကြတော့ဟို124ပေါ့လေဟိုရာသီပုံမှန်124နိုင်ပြီကျွန်တော်တရားဆွတ်တော့ကျွန်တော်ဟိုအက်ဒီတာချုပ်အပါဝင်ဆိုတော့တရင်နောက်တရားကိုတရားဆွတ်လိုက်တာပေါ့လေဆိုတော့နောက်ထပ်သတင်းနောက်တရားကိုလည်းတရားဆွတ်လိုက်ပါတယ်ဆိုတော့ allow to ပဲကျွန်တော်တို့ဒီသတင်းဖြစ်ဆိုမှုလုပ်ခဲ့တဲ့အဲပလက်ဝါဒေတာမှာတရားကိုလည်းတရားဆွတ်ဆိုလိုက်တယ်ဆိုတော့တရားဆွတ်ဆိုလိုက်ရသူတို့ကြတော့အထောင်တန်းအခုသူတို့ချမှတ်လိုက်ပြီဆိုတော့လက်ရှိမှာတော့ကျွန်တော်တို့ကတော့ဒီ Western New ကတော့လက်ရှိအချိန်ဒီကတော့တင်းရှောင်နေရတဲ့အချိန်တွေဖြစ်တယ်ဆိုတော့ဒီနောက်ပိုင်းမှာပဲစစ်တပ်နဲ့ပတ်သက်ပြီးတော့ကျွန်တော်ကလူခွင်ချိုးဖောက်မှုနဲ့တောက်လျှောက်ကျွန်တော်တို့ရေးလာတယ်ပေါ့လေဆိုရေးလာတဲ့နောက်ပိုင်းမှာအစစ်တပ်ကတိုက်ဒီမကြည်နိုင်တာလည်းရှိတာပေါ့ဆိုတော့အထူးသဖြင့်ကတော့လူခွင်ချိုးပေါင်းတွေကျွန်တော်တောက်လျှောက်လာတယ်အထူးအာပြောရမယ်ဆိုရင်တို့ရခိုင်ပြည်ကမြောက်ပိုင်းဒေသတွေအာရခိုင်ပြည်မှာဖြစ်နေတဲ့ဒီစစ်တပ်ကလူခွင်ချိုးပေါင်းမှုတွေစတဲ့ဟာတွေကျွန်တော်တောက်လျှောက်ရေးလာတယ်ဆိုတော့ရေးလာတဲ့အခါမှာအာစစ်တပ်ကဒါတွေကိုသူတို့တောက်လျှောက်စောင့်ကြည့်ပြီးတော့အာဘာမဟုတ်တဲ့အခန်းကဏ္ဍနဲ့ဒီအလံဖြူထောက်ပါတယ်ဆိုတဲ့ Western New သတင်းတင်လိုက်တဲ့ဟာနဲ့ပဲကျွန်တော်တို့ဒီI want to phone တရားဆွတ်လိုက်တာပေါ့လေတရားဆွတ်လိုက်တာမှာဒီညုံနေကဒီခရိုင်ကတဆင်ညုံနေကနေဆင်ခရိုင်ပေါ့လေအဲ့ဒီကနေတဆင်ဆွတ်လိုက်တယ်ဆွတဲ့ကလားလေဆွတဲ့ကလည်းအချားလူမဟုတ်ဘူးစစ်တပ်ကလူဖြစ်နေလို့ဆိုတော့လေလက်ရှိအချိန်ကတော့ကျွန်တော်တို့ကတော့ဒီတရားဆွတ်ဆုံမှုနဲ့ပတ်သက်ပြီးအတိအကျကျွန်တော်မသိရသေးဘူးကျွန်တော်ဘက်ကလည်းတည်ရင်ဝင်ဒီတရားဆွတ်ဆုံခင်ရတယ်ပြီးတော့ငါတို့ရုံလာတက်ပြပါဆိုတဲ့ဟာအတိအကျကျွန်တော်ပြောဆိုတာမရှိသေးဘူးဆိုတော့အဲ့လိုပြောဆိုတဲ့မရှိခါမှာကျွန်တော်တို့ကိုစစ်ကောင်စီကရုံးဌာနဒီကိုပို့လေကျွန်တော်မှရုံးဖွင့်တာရှိတယ်နှစ်ရုံးသုံးရုံးလောက်ဖွင့်တာရှိတယ်ဆိုတော့ဒီရုံးတွေကိုစစ်ကောင်စီကလာပြီးတော့အာရှာဖွေတာတွေအာစုံစမ်းတာတွေပြီးတော့သတင်းထောက်တွေကိုလိုင်းနာရှာဖွေတာတွေရှိတာပို့လက်ရှိချိန်မှာတော့သတင်းထောက်တွေကအောင်းလုံးတူတူမြေမြားကတော့တင်းရှောင်နေရတဲ့အခြေအနေရှိတာပို့လက်ရှိမှာလည်းကျွန်တော်တို့ကတော့ဒီစစ်တပ်ကဖိအားပေးမှုတွေတောက်လျှောက်ရှိလာတဲ့အခါမှာသတင်းတွေကိုလေကျွန်တော်တို့ဒီကျွန်တော်တို့ကတော့ရုံးဌာနမှာမရေးပဲနဲ့အပြင်ကနေ work from home ကနေရေးရတာတွေအပြင်ကဌာနတွေကရေးရတဲ့အခြေအနေရှိပါတယ်။နောက်တစ်ဖက်မှာလေကျွန်တော်တို့ရခိုင်ကမီဒီယာတွေတော်တော်များများလေးအထူးသဖြင့်ကတော့ဒီရခိုင်မှာသတင်းဌာန၃ခုရှိတယ်။နေအင်းစာရေးပြီးတော့ DNG ရေးကျွန်တော်တို့ Western ပေါ့လေ၃ခုလို့တရားဆွေးထားတယ်။တရားဆွေးတော့ပြီးတော့သုံးခုလို့ပဲဖိအားပေးထားတာတွေ့ရပါတယ်ဆိုတော့ဒီသုံးခုလို့ကတော့လက်ရှိအခြေအနေမှာအလုံးဝရုံးလို့လည်းမရဘူးတရင်ရရတဲ့အခြေအနေအဆင်မပြေဘူးပေါ့လေရုံးဌာနတွေကိုလည်းစစ်တပ်ကနေပြီးတော့တောက်လျှောက်ဝင်ရှာတာတွေအဝင်ပြီးတော့နှောက်ယှက်နေတာတွေဝင်ပြီးရှာဖွေနေတာတွေတောက်လျှောက်ရှိတာပေါ့ဆိုတော့တင်းလွတ်လွတ်ဘယ်လိုပြောမလဲတင်းလွတ်လွတ်ခွင့်ကတော့ဟိုခိုင်ပြီမှာတော့မရှိတော့ဘူးပျောက်ကွေသွားပြီးတော့ပြုတ်လို့ရတာပေါ့โอเคရှင်အခုဆိုရင်စစ်တွေရာဂျုံကလည်းပိတ်ထားတာဆိုတော့သတင်းထုတ်ပြန်မှုအပိုင်းရောဘလို့ပုံစံမျိုးနဲ့လုံဆောင်နေလဲရှင်လက်ရှိမှာတော့တင်းကတော့ကျွန်တော်အပတ်စဉ်အစီအစဉ်ရှိတယ်ဗျာဟိုမှာရခိုင်မှာဖြစ်နေတဲ့အပတ်စဉ်အစီအစဉ်တွေရှိတယ်အာပြီးတော့ဒေးလီအာနေ့စဉ်သတင်းတွေရှိတယ်ပို့ပြီးတော့စာသတင်းတွေအများကြီးတောက်ချက်ရှိတယ်ပို့အစီအစဉ်တွေကျွန်တော်မှာတောက်ချက်အများကြီးရှိတယ်ဒီသတင်းတွေကကျွန်တော်မှာရုံးခက်မခွင့်ရဘူးဆိုလို့ရှိရင်ကျွန်တော်ရှက်လိုက်ရတဲ့အနေအထားရှိတယ်အပင်းစံကန်နာတွေရှိတယ်ကျွန်တော်တို့မှာဒီတရားတွေအခုရလိုက်ရတယ်ဆိုတော့ဘာကြောင့်လဲဆိုတော့စစ်တပ်ကကျွန်တော်ရုံးခက်တွေရှောက်ပွေတယ်ဥပမာအဖြစ်ပြီးခဲ့တဲ့3လလကပဲကျွန်တော်တို့ဒီ Western New ရဲ့ရုံးခက်တွေကိုပထမဦးဆုံးဖွင့်ခဲ့တဲ့ရုံးခက်တွေကျွန်တော်ရှလာရှာလေးပေါ့လေဒုတိယအနေနဲ့တော့ဒုတိယဖွင့်တဲ့ရုံးခက်တွေကိုတို့ရေးတပ်ဖွင့်တဲ့စစ်တပ်နဲ့ဝိုင်းပြီးတော့ကျွန်တော်လာရှာလေးပေါ့ကျွန်တော်တို့ကတော့နင်းနေလောက်ဟိုမြန်မြန်လေးကျွန်တော်ထွက်ပြေးပေါ်လာဟိုမြန်သွားတယ်လို့ပြောလို့ရတာပေါ့စစ်တပ်ကလာတဲ့အချိန်နဲ့ကျွန်တော်တို့ပြည့်တဲ့အချိန်နဲ့တော့နင်းနေကွာသွားတာပေါ့ဆိုတော့အဲ့တော့ကျွန်တော်အဖမ်းမခံလိုက်ရဘူးပြောပြီးတော့ကျွန်တော်အလားတူပဲအနလိုက်ဇာသတင်းဌာနဆိုလို့ရှိရင်ပြီးကြတဲ့လတွေကပဲကျွန်တော်တို့
ဒီအလားတူပဲကျွန်တော်တို့လိုတည်ထဌာနတွေကိုသူတို့လာရှာတာပို့လေအဲသူတို့ကလာရှာတာလာရှာတာအပြင်တည်ထဌာနကတည်ထောက်တွေကိုဖန်ဆီးပြီးသူတို့လှုပ်ဆောင်နေတာပေါ့ဒါပေမဲ့အဲတည်ထဌာနကလူတွေကသူတို့တခြားတင်နေအောင်သူတို့ပြောင်းသွားတဲ့အခါမှာတည်ထောက်တွေကိုသူတို့ဖန်ဆီးရှာမိလိုက်မရမိလိုက်ဘူးပေါ့ဆိုတော့တခြားနေရာပြောင်းသွားတယ်ဆိုတော့အဲ့လိုအခန်းကဏ္ဍတွေရှိတယ်ဆိုတော့ကျွန်တော်အခုလုပ်နေတဲ့အခါတွေကကျွန်တော်တို့ကတော့ work from home အနေနဲ့ကျွန်တော်လုပ်နေတယ်ကျန်နေတာစစ်တပ်ကလူခွင့်ချုပ်ဖောက်မှုတွေကိုကျွန်တော်တောက်လျှောက်ဖော်ပြနေရပေါ့ဥပမာအချင်းရခိုင်မှာတိုက်ပွဲကအချင်းတွေကဖြစ်မနေဘူးဒါပေမဲ့စစ်တပ်ကလူခွင့်ချုပ်ဖောက်မှုတွေတောက်လျှောက်ရှိတယ်ဖမ်းဆီးတာတွေရှိတယ်ဒေသခံတွေကဒီဖမ်းဆီးပြီးတော့သူတို့ဒီတရားစွပ်စွာတွေတောက်လျှောက်ရှိတယ်ပေါ့ဒီအချင်းတွေမှာရခိုင်ကတည်င်းဌာနတွေကတောက်လျှောက်အဲ့လိုဒီဖော်ပြနေတာရေးသားနေတာရှိတယ်ပေါ့ဆိုတော့အဲ့ဒီရေးသားနေတဲ့အပေါ်မှာပဲဒီစစ်တပ်ကနေပြီးတော့သူတို့တက်အခက်တွေ့စေတာပေါ့အချိုက်ရစေတာပေါ့ဗျာဆိုတော့ဒီဟာကိုပဲသူတို့ကဒီသတင်းဌာနတွေကသူတို့ရန်သူဆိုတဲ့ဟာကိုသူတို့မှာခံစားချက်ဖြစ်သွားတာပေါ့ဖြစ်သွားတဲ့အခါမှာဒီသတင်းဌာနပုံကူးလေးကိုသူတို့လာလိုက်ရှာတယ်ရန်ရှာတယ်ပြဿနာရှာတယ်သတင်းမတရားအောင်တောက်လျှောက်သူတို့အနှောက်အယှက်ပေးနေတဲ့အချိန်တွေအခုအချိန်ထိရှိတယ်လို့ပြောလို့ရတာပါ Okay ရှင်ရရှိပါတော့ရခိုင်ပြည်နယ်ကသတင်းလွှတ်လပ်ခွင့်နဲ့သတင်းသမားတွေရဲ့အခြေအနေအရဘယ်လိုအခြေအနေရှိနေလဲရခိုင်ကသတင်းလွှတ်လပ်ခွင့်ကအရင်ကတည်းကမရှိဘူး2016ခုကျွန်တော်မွတ်စလင်အရေးခံဖြစ်တုန်းကလည်းဒါအရင်တုန်းကကျွန်တော်မရှိခဲ့ဘူးကိုလေနောက်တစ်ခါကျွန်တော်2018နောက်ပိုင်းအခု2020နှစ်ထိနောက်ပိုင်းထိသတင်းလွှတ်လပ်ခွင့်ကမရှိဘူးရှိမနေဘူးအဘမောင်ဖြစ်ပြောရရင်ဆိုလို့ရှိရင်ကျွန်တော်ဒီမာလာကိစ္စတော့တခြားဒီလက်ကကြည့်ပါတော့ပြစ်စီမှာနောက်တစ်ခါကျွန်တော်တို့တခြားဒီစိတ်တရားကြည့်ပါမှာစစ်တပ်ကလူခွေးချိုးပေါမှုတွေတောက်လျှောက်ရှိတယ်လူတွေကိုတက်ပြတ်လိုက်တယ်ဖမ်းဆီးလိုက်တယ်ပေါ့လေဆိုတော့ဒီအစနာကိုဖျောက်လိုက်တယ်ဆိုတော့ဒီကဏ္ဍနေမှာစစ်တပ်ကဖုံးပယ်တာတွေတောက်လျှောက်ရှိတယ်အဘမောင်ဖြစ်ပြောရရင်ဒီစစ်တပ်ကတက်ဖြတ်လိုက်တဲ့လူတွေကိုသူတို့ကသူတို့တက်ဖြတ်တာမဟုတ်ဘူးအေကတက်ဖြတ်တာတွေဆိုတော့ဟာလက်နက်ကဖစ်စစ်ကတက်ဖြတ်တာတွေဆိုတော့သူတို့အပြစ်ပုံချလာတာရှိတယ်ဒါတကယ်တကယ်မှာအဲ့လိုမဟုတ်ဘူးနေပြည်ချင်းတွေကအယံကောက်ကွာတယ်ဆိုတော့စစ်တပ်ကနေပြည်ကဘလောက်ထိရက်စက်မှုတွေလုပ်တယ်တက်ဖြတ်မှုတွေလုပ်နေတယ်လူခွင့်ချုပ်ဖို့မှုတွေလုပ်နေတယ်ဆိုတာဒေသခံလူတော်တော်များများကဒါသိနေတာပဲဆိုတော့ကျွန်တော်တို့ဒီမီဒီယာတွေပြောစရာမလိုဘူးဒေသခံတွေကလည်းဂျာတွေကသူတို့မြေပြင်ခြေနေမှာအရန်ကိုဆူဆူဝါဝါဖြစ်နေခဲ့တဲ့အနေအထားရှိတယ်2016ခုဆိုလို့ရှိရင်တိုက်ပွဲပြင်းပြင်းထန်ထန်ဖြစ်နေတဲ့အချိန်အဲ့ဒီအချိန်မှာစစ်တပ်ကတောက်လျှောက်လူခွင့်ချိုးဖောက်မှုတွေလုပ်လာခဲ့တယ်အထူးသဖြင့်ကတော့ကျွန်တော် UN ကဒီကိုဗစ်နမူနာပို့တဲ့ကားတွေကိုတောင်မှပြစ်ခတ်မှုတွေလုပ်လာခဲ့တဲ့အနေအထားရှိတယ်ဒါတွေကိုစစ်တပ်ကနေပြီးဘာလုပ်တယ်ဆိုတော့ဒီအေကပြစ်ပါတယ်ဆိုတဲ့ဟာတွေကိုလောက်လာတဲ့အနေအထားရှိတယ်ဒါတွေကမမှန်ဘူးမြေပြန်အခြေအနေမှာလောက်လာမြေပြန်အခြေကိုသွားတဲ့အချိန်မှာစစ်တပ်ကဒါတွေကိုချိုးပေါက်တယ်ဆိုတာတိတ်တခံတူတူများများလည်းသိတယ်ဒါပေမဲ့သူတို့ကဒါတွေကိုငါတို့မလုပ်ပါဘူးယူရန်ကဒီသူတို့ဒီစေးနမူနာပြစ်ခတ်တဲ့အစေးနမူနာတော့ပေါ်ပေါ်တဲ့လူတွေအေကပြစ်ခတ်ပါတယ်ဆိုတဲ့ဟာတွေကိုသူတို့ကမဟုတ်ဖန်တီးရေပေါ့လေလောက်ကြံတာပေါ့ဒါပေမဲ့မြေပြချင်းမှာသွားတဲ့ချင်းမှာအေကလောက်ကြံတာမဟုတ်ဘူးဆိုတာကျွန်တော်ကောင်းကောင်းလေးဒေလာဖစ်ရှိရတယ်မြေပြကပြောတဲ့လူတွေကတော့ဒါမှမဟုတ်ဘူးတဲ့စစ်တပ်ကပြစ်တဲ့ဟာတွေစစ်တပ်ကလောက်ကြံတဲ့ဟာတွေဒီလိုအခြေအနေတခုတည်းမဟုတ်ဘူးတောက်လျှောက်ပဲရခိုင်မှာဖြစ်တဲ့နေရာတော်တော်များများမှာစစ်တပ်ကလူခွင့်ချိုးပေါက်ကလည်းအများကြီးပဲကျွန်တော်တို့ပြောလို့ကုန်မှာမဟုတ်ဘူးဆိုတော့နမူနာပဲပြောရရင်အခုနကပြောရတယ်ဒီကိုဗစ်တက်စ်နမူနာဟုတ်တယ်ကားရီကိုတောင်စစ်တပ်ကလူခွေးချိုးပေါက်မှုဟိုတောက်လျှောက်လုံလာခဲ့တယ်အခြားကဏ္ဍမှာပဲ2016 2019ဒီမွတ်စလင်အဖက်နိုင်ငံကိုပြေးသွားတဲ့အကြောင်းကလည်းစစ်တပ်ကတောက်လျှောက်သူတို့လူခွေးချိုးပေါက်ပြီးတော့သူတို့သွားလာရအနေအထားရှိတယ်အလားတူပဲတခြား2018နောက်ပိုင်း2019ခုနှစ်နောက်ပိုင်းမှာလည်းစစ်တပ်ကလူခွေးချိုးပေါက်ပြီးတော့ဂျွာရီမီရှိုရာတွေတပ်ဖြတ်တာလည်းအများကြီးပဲဒါတွေကတော့တရင်သမားတွေသိတဲ့အပြင်ဒေသခံတွေတော်တော်များများသိတယ်ဒါပေမဲ့အဲ့ဒီတော့ကတော့ NDT အစိုးရလက်ထက်တုန်းဆိုပေမဲ့အချို့မီဒီယာတွေကတော့တိုက်တော့ဒီကိစ္စတွေတိုက်ပေါ်ပြတာမတွေ့ဘူးဒါပေမဲ့ကျွန်တော်အနေထားအရတော့ဒီကတော့ဒါတကယ်လူခွင့်ချိုးဖောက်မှုတွေလှုပ်ဆောင်ခဲ့တာဖြစ်တယ်ဆိုတော့တန်တရားဖြစ်စရာမလိုဘူးဒေသခံတွေကလည်းပြောနေတယ်ဆိုတော့
ဒါကတော့တန်ပြဖြစ်ဆံမလို့ဘူးလို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျာ Okay ကျေးဇူးပါဘုန်းတော်ပါနေချာတော့ရခိုင်ပြည်နယ်ကသတင်းသမားတွေရဲ့အခြေအနေနဲ့ပတ်သက်လို့ Western News သတင်းဌာနကအေရီတာချုပ်ဘုန်းတော်ပါနေကိုမေးမြန်းခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးအောင်ပါဩစတြေးလျနိုင်ငံသား Mr. Shelton ရဲ့အမှုကိုမီလာ26ရက်နေ့ကရုံးထုတ်ခဲ့တယ်လို့တရားရုံးရဲ့ဒီဆက်ပေးအကောင်းဆုံးကနေသိရပါတယ်ဒီနေ့ရုံးချိန်မှာတစ်ဖက်လုံးကဆွဲချက်တင်သွင်းမှုတင်တဲ့ရှောင်းလင်းချက်ပြီးခဲ့တယ်။နောက်တစ်ဖက်ရုံးချိန်မှာဆွဲချက်တင်သွင်းမှုတင်တဲ့အမိန့်ချကိုပြန်ချေးလိုက်တယ်လို့တရားရုံးနဲ့ဒီဆက်သူကပြောပါရယ်။စစ်တောင်စီကစီဝါရေးချန်ပီယံရှင်တွေကိုလောက်ဝက်ကအတူပင်နဲ့ဆွဲဆိုထားပြီးတော့မြန်မာနိုင်ငံဆိုရလိုဝက်ချန်များအတူပင်ပုံမှန်3တိကိုင်းရဲ့အမှုမှာလည်းနိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်တောင်ဆန်းစုကြည်၊ဦးစိုးဝင်းစီမံကဏ္ဍဝန်ကြီး၊ဦးဆက်အောင်စီမံကဏ္ဍဆက်မှုထုဝန်ကြီး၊ဦးကျော်ဝင်းစီမံကဏ္ဍဝန်ကြီးဟောင်းတို့ကိုအမှုတွဲဖြစ်တရားဆွဲဆိုထားတာဖြစ်ပါရယ်။ဒီနေ့ရုံးတော့ကိုလာရောက်သူတွေအားလုံးကျန်းမာရေးကောင်းမွန်ကြတယ်လို့လည်းသိရပါတယ်။စစ်တောင်စီအနေနဲ့အာဏာသိမ်းပြီးနောက်ပိုင်းဖမ်းဆီးတဲ့နိုင်ငံခြားသားတော်တော်များများကိုနှစ်နိုင်ငံချစ်ချင်ရေးကိုထောက်ရှုပြီးလူငယ်ချင်းသာကွယ်နဲ့ပြန်တွေ့ပေးခဲ့ပေမဲ့ဩစတြေးလျနိုင်ငံသားရှောင်းတန်းကိုတော့အခုချိန်အထိပြန်လွတ်ပေးခြင်းရှိသေးပါဦးရှင်။ PNB နဲ့အတွင်းလက်ရှိဖမ်းဆီးထိန်းသိမ်းထားတဲ့ကျန်းသား24ဦးကိုလူငယ်ချင်းသာဝင်ပေးလိုက်ကြောင်း PNB အတိုင်းနိုင်ငံကောင်စီ SSC ကဒီကနေ့မေလ26ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ PNB နဲ့မှာဖမ်းဆီးထားတဲ့ကျန်းသား126ယောက်ရှိပြီးတော့နိုင်ငံကအဖွဲ့အစည်းတွေရဲ့တောင်းဆိုမှုလူသားချင်းစာနာထောက်ထားမှုနဲ့အကျဉ်းသားတွေရဲ့ခံဝန်ကိစ္စတွေကြောင့်အခုလိုပြန်လွှတ်ပေးလိုက်တာဖြစ်ပါတယ်။အရင်ကလားတွေမှာလည်းဖမ်းဆီးခံရတဲ့တရုတ်နိုင်ငံသား၄ယောက်ပါဝင်အကျဉ်းသားချုပ်ကိုလည်းပြန်လွှတ်ပေးခဲ့တယ်လို့ KSCC ကဆိုပါတယ်။စစ်တောင်စီရဲ့ထားလိုက်တဲ့နဲ့ဒလန်နဲ့စစ်တောင်စီတပ်ဖွဲ့ဝင်တွေနဲ့စစ်တပ်ရဲ့အကြမ်းဖက်မှုတွေမှာတောက်တိုင်ဖြစ်ပွားနေသူအားလုံးနဲ့တခြားကြာပြွင့်မှုကျူးလွန်သူတွေကို KNP ရဲ့ဌာနပြည်သူ့ကော်မတီတနဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကိုဆက်လက်ဖမ်းဆီးထိန်းသိမ်းသွားမယ်လို့လည်းကြေညာချက်မှာပါရှိပါတယ်။ဒါကြောင့် KNP ရဲ့အတွင်းမှာရှိတဲ့စစ်တောင်စီရဲ့တောက်တိုင်ဖြစ်ပွားနေတဲ့သူတွေအားလုံးအမြန်ဆုံးပြင်ဆင်ပြီးတော့ပြည်သူ့အစိုးရပြည်သူ့တပ်ဖွဲ့နဲ့ပတ်ပြားပူးပေါင်းကြောက်မှုကိုလည်းတိုက်တွန်းထားပါတယ်ရှင်။မမေဒေါ်လာရေးမှာရလာလက်နဲ့ကိုဆွဲကြိုက်ပြီးဆရာလာရှင်ကိုစက်ချင်းဒေါ်လာနေကြတဲ့အညာမြေကဒီရဲကောင်းတွေကိုထောက်ပံ့နေနိုင်ဖို့အတွက်သိန်းတစ်ထောင်ကမ်ပိန်းကိုစတင်ခဲ့ရမှာအချိန်ဆက်ရအတွင်းမှာပဲငွေကျပ်သိန်း1,100ကျော်ရရှိထားရလို့သိရပါတယ်။ဒီကမ်ပိန်းကိုတော့ People of Involvement မြန်မာအဖွဲ့ကဦးဆောင်တာဖြစ်ပြီးမြန်မာပါဝင်နိုင်ငံပေါင်း16နိုင်ငံနဲ့ Payment Gateway တွေကတစင်ဆက်သွယ်လုပ်နိုင်ဖို့ဖိတ်ခေါ်ထားခဲ့တာဖြစ်ပါတယ်။ဆေးဥစွာပြီးခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလတရက်နေ့ဆရာလာသိန်းပြီးချိန်ကလေးကခုချိန်ဒီတိုင်အောင်ဥပဒေမဲ့နိုင်ငံတော်အပြစ်ခတ်တပ်ဖြတ်မှုတွေရွာလုံးချုပ်မီရှုဂရယ်ကိုကျူးလွန်နေကြတာလည်းဖြစ်ပါရဲ့ရှင်အခြေခံကြောင်းတွေမှာကျောင်းအဆတင်လက်ခံနေပြီးတော့အရင်နှစ်ကထက်ကျောင်းအထူပိုများလာတာကိုတွေ့ရပါတယ်ထပ်အောင်သတင်းပေးပို့ထားပါရဲ့ရှင်2020ပြည်နှစ်မတ်လအတွင်းမြန်မာနိုင်ငံမှာကိုဗစ်ရောဂါစတင်ဖြစ်ပွားကြောင်းတရားဝင်ကြေညာခဲ့ပြီးတဲ့နောက်အခြေခံများကျောင်းတွေစတင်ပိတ်ထားခဲ့ပါတယ်2020ခုနှစ်ပညာသင်နှစ်မှာလဲစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မှာစစ်တပ်အုပ်ချုပ်မှုရန်ရအောင်မှာတာဝန်ထမ်းဆောင်လို့တဲ့ပြည်သူဝန်ထမ်းများကရုံးမတက်ကြသလိုဆရာဆရာမတွေလည်းအကြောင်းမတက်ပဲဆန့်ကျင်ခဲ့ကြပါတယ်စစ်ကြုံပညာရေးလိုမရှိလို့ကြွေးကြော်ခဲ့ကြပြီးမိဘတွေကကလေးတွေကိုကျောင်းမပို့ပဲဆရာနာသိမ်းတာကိုဆန့်ကျင်ခဲ့ကြပါတယ်ဒါမှမလဲအခုကမှတော့ကျောင်းစတင်အပ်တဲ့နေ့မှာပဲကျောင်းလာအပ်သူတွေဟာအရင်နှစ်ကထက်ပိုများလာတာကိုတွေ့ရပါတယ်ရန်ကုန်မြို့ကလာသာမြို့နယ်အမှတ်1အခြေခံပညာထဏန်းကျောင်းမှာတော့မနက်9နာရီကနေ12နာရီအထိကျောင်းအပ်လက်ခံခဲ့ပါတယ်။ကျောင်းအပ်ချိန်တနားရီအတွင်းမှာပဲကျောင်းသားဥယျာဉ်40လောက်လာရောက်အနှံခဲ့တာကိုတွေ့ရပါတယ်။အရင်ကကျောင်းအနှံခဲ့သူနည်းပါးခဲ့တဲ့အတွက်စာသင်နှစ်တစ်နှစ်လုံးမှာကျောင်းသား200လောက်ပဲတက်ရောက်ခဲ့တယ်လို့အခုနှစ်မှာတော့ကျောင်းတက်သူဥယျာဉ်ပိုများလာမယ်လို့ခန့်မှန်းကြပါတယ်။အရင်ကလည်းကျောင်းအနှံခဲ့တဲ့ခုနှစ်တန်းကျောင်းသားရဲ့မိဘတူကတော့ကလေးကျောင်းထားရတဲ့သူ့ရဲ့ယူဆကိုအခုလိုပြောပြပါတယ်။ဒီကဒီကလေးပြည်ညာတက်မှတ်တာလေးဒီနိုင်ငံကြီးကိုတွေးခေါ်နိုင်တွေးခေါ်နိုင်မှအကောင်းဆုံးဝေဖန်နိုင်တယ်ဝေဖန်နိုင်မှဒီနိုင်ငံကြီးတဲ့ဝင်ရမှာလေအဲ့တော့ပြည်ညာမရှိတဲ့ကလေးကိုသွားပြီးတော့နိုင်ငံကြီးတဲ့တွေးရင်ဘာမှဆုံးဖြတ်ချက်ပြီးမှမရှိဘူးအဲဒီအကောင်းဆုံးလက်တွေ့ဝေဖန်နိုင်ရင်ဆုံးဖြတ်မှုတွေပြီးမှမရှိဘူးဒီနားဟုတ်တယ်ဆိုဟုတ်တယ်ဆိုမဟုတ်ဘူးဆိုမဟုတ်ဘူးပဲပြောမှာပဲအဲ့ကြတော့မိုက်တာလည်းဒီမတည်ဘူးလိန်မာတာလည်းဒီမတည်ဘူးလို့ဖြစ်လာပါတယ်ပြခဲ့တဲ့နှစ်နှစ်အတွင်းစစ်ကောင်စီကအကြောင်းတွေအတင်းပြန်ဖွင့်ခဲ့ပေမဲ့အကြောင်းတက်ရောက်သူရာဂိုင်းနှုန်းကနည်းပါးခဲ့တာပါဒီနှစ်မှာတော့စစ်ကောင်စီကအခြေခံပညာအကြောင်းမတက်ခဲ့ရတဲ့ကလေးတွေအတွက်စာသင်နှစ်အလိုက်အနှံမှုကြီးညာထားပါတယ်အသက်၅နှစ်အရွယ်က KG တန်း၆နှစ်အရွယ်က Grade 1ကိုအပ်ရမယ်လို့ဆိုထားပါတယ်နိုင်ငံရေးမတည်ငြိမ်တာလူညိုရေးမပေးနိုင်တာတွေကြောင့်မိဘတွေအနေနဲ့ကလေးတွေကိုကျောင်းလွတ်ဖို့ဆိုရင်ပူပန်နေကြတာတော့ရှိပါတယ်က
ချောင်းအနန္တူတွေရှိလာပေမဲ့အခုနှစ်ပညာသင်တဲ့မှာလည်းအချောင်းမထားတဲ့မိဘတွေကရှိနေဆဲဖြစ်ပြီးကလေးပညာရေးအတွက်တခြားနည်းလမ်းတွေကိုအသုံးပြုပြီးသင်ကြားပေးသွားမယ်လို့ဆိုပါတယ်။အမှန်တရားပဲကိုလိုက်တာလည်းနည်းနည်းရှိပြီပေါ့နော်။ဒီနေ့မှအချောင်းပြန်တက်မယ်ဆိုတော့ကိုကအလဟိုအမှန်တရားပဲလိုက်တဲ့လူတွေအတွေ့ကတော့အလကားဖြစ်သွားမှာပေါ့။အားကြောင့်ကိုကလေးတွေကိုမထားတာ။ပြီးတော့ကိုကလေးကလည်းဟိုအတန်းကြီးတာလည်းမဟုတ်သေးငယ်သေးတယ်လေ။ဟိုဒီအလွန်ဆုံးကဒီတစ်နှစ်ပဲပေါ့နော်။ကောင်းတဲ့ဘက်ကိုလိုက်လို့ရှိရင်အလွန်ဆုံးကဒီတနေ့ပဲနောက်နေ့တွေဆိုလို့ရှိရင်လည်းကောင်းသွားမှာပါပဲကလေးပညာရေးကတော့အပြောပါပေါ့ချူရှင်ပဲဖြစ်ဖြစ် online ပဲဖြစ်ဖြစ်အဲ့လိုပဲထားတော့မယ်အနာသိမ့်ပြီးနောက်ပိုင်းပညာရေးကဏ္ဍမှာလက်ရှိအချိန်ထိဆရာဆရာမတောင်းချီပြီးစီရီယန်လှုပ်ရှားမှုမှာပါဝင်နေတာကြောင့်ဆရာအလုံးလောက်မရှိတာပညာရေးဤသွေးနှင်းကြလာတွေကြောင့်မိဘတွေကကလေးတွေကိုကြောင်းလွတ်ဖို့စိန်ခေါ်မှုလိုဖြစ်နေတာပါငွေကြေးတက်နိုင်တဲ့မိဘတွေကတော့ကလေးတွေကိုနိုင်ငံတကာနဲ့ပုဂ္ဂလိကကျောင်းတွေကိုပို့နှံပေးမယ်တာမန်မိဘတွေကတော့အွန်လိုင်းပညာရေးစနစ်ကိုအားထားနေရပါတယ်ဒေါ်လာရင်းအင်အားစုတွေကတော့စစ်ကောင်စီဖွင့်တဲ့ကျောင်းတွေမှာမတက်ဖို့တိုက်တွန်းတာတွေရှိနေပါတယ် NUG ဆိုရကတော့စီရီယန်လှုပ်ထားတဲ့ဆရာဆရာမတွေနဲ့စစ်ကောင်စီကျောင်းမတက်ချင်တဲ့ကျောင်းသားတွေကိုဂျာကာလာပညာရေးအစီအစဉ်ဖြစ်အွန်လိုင်းမှာရောမြေပြင်မှာပါအကောင့်ထဲပေါ်တာတွေရှိနေပါတယ်တစ်ဖက်မှာလည်းကျောင်းမအပ်သူတွေကိုစစ်ကောင်စီနဲ့အပေါင်းပါတွေကဂျာကာလာပညာရေးမှာပါဝင်နေသူတွေလို့ဆွဆွဲပြီးအေးအေးယူဖို့လှုံ့ဆော်နေတာတွေလည်းရှိပါတယ်စစ်ပွဲတွေဖြစ်ပွားနေတဲ့ချင်းစကိုင်းမကွေးနဲ့ကရင်ဒေသတွေမှာတော့နေမီစိုးမိုးထားတဲ့နေရာတွေမှာဂျာကာလာပညာရေးအတွက်ကျောင်းတွေဖွင့်လှစ်တင် जा ပေးနေပါတယ်အခြေခံပညာကျောင်းတွေကိုလာမယ့်ဇွန်လ2ရက်နေ့မှာစတင်ဖွင့်လှစ်သွားဖို့ရှိနေပါတယ်ကျွန်တော်ထပ်အောင်ပါစစ်ကောင်စီရဲ့ပြည်ထောင်ဌာနကအခြေခံပညာကျောင်းတွေဖွင့်လှစ်ဖို့ဒီနေ့မှာကျောင်းအတားတွေကိုစတင်လက်ခံနေပြီဖြစ်ပါတယ်။အခြေခံပညာကျောင်းသားကျောင်းသူတွေဟာကိုဗစ်ကရောဂါနဲ့နိုင်ငံရေးခြေတွေကြောင့်ပညာသင်တဲ့နှစ်နှစ်လောက်ကျောင်းတက်ရနိုင်ခြင်းမရှိခဲ့ဘဲနဲ့ဒီကနေ့မှာတော့ကျောင်းတက်ရဖို့အတွက်ကိုကျောင်းအပ်နိုင်နေကြတာလည်းဖြစ်ပါတယ်။ကျောင်းအပ်နိုင်ရေးပြည်ထောင်ဌာနစတင်နေတဲ့စစ်ကောင်စီရဲ့ကျောင်းတွေမှာမတက်ရောက်ကြဖို့တိုက်တွန်းတာတွေရှိပေမဲ့လည်းဒီနေ့မှာတော့ကျောင်းအပ်တာကပုံပုံပြောများပြလာတာကိုတွေ့ရပါတယ်။ကျောင်းသားကျောင်းသူတွေအတွက်NUG ကဂျာကာလာပညာရေးအစီအစဉ်လေးကိုအကောင့်ထဲပေါ်ပေးပေးမယ်လေဒီနေ့မှာစစ်ကောင်စီကဖွင့်လှစ်တဲ့ကျောင်းတွေမှာတက်ရောက်ဖို့ကျောင်းအပ်မှုတွေပုံများလာနေပါတယ်စစ်ကောင်စီရဲ့ပညာရေးဌာနကကျောင်းအပ်နိုင်ရေးသတင်းပတ်ကိုဒီနေ့ကနေဇွန်လ2ရက်နေ့အထိပြုလုပ်မှာဖြစ်ပြီးတော့ဇွန်လ2ရက်နေ့မှာတော့ကျောင်းတွေပြန်လည်ဖွင့်လှစ်မှာလည်းဖြစ်ပါတယ်ကျောင်းဝင်ရသည်ရောက်လာတာကြောင့်အရင်နှစ်ကထက်ရန်ကုန်ဈေးကွက်မှာကျောင်းဝင်ဆောင်ဝယ်လိုအားပိုများလာတယ်လို့အယောင်ဆိုင်ကပြောပါရယ်ဒီသတင်းကိုတော့ထပ်အောင်မှာပေးပို့ထားပါရရှင်2020-2021ပညာသင်နှစ်မှာကိုဗစ်ကပ်ဘေးကြောင့်စာသင်ကျောင်းတွေပိတ်ထားခဲ့ရတယ်လို့2021-2022ပညာသင်နှစ်မှာလည်းစစ်တပ်အာဏာသိမ်းမှုနောက်ဆက်တွဲကျောင်းမတက်ရေးလှုပ်ရှားမှုနဲ့အတူကျောင်းတက်ရောက်သူနည်းပါးခဲ့ပါတယ်ဒါကြောင့်စာသင်ကျောင်းတွေဟာနှစ်နှစ်ကြာတိတ်ဆိတ်နေခဲ့တာပါအခုကြောက်တော့မယ့်2022-2023ပညာသင်နှစ်မစခင်မှာတော့ကျောင်းဝတ်စုံရောင်းအားကအရင်နှစ်ကထက်ပိုလာနေပါတယ်။ဈေးဆိုင်တွေမှာဝတ်စုံအစ်ထပ်မဖြည့်ထားပဲမနစ်ကလက်ကျန်ဒီဇိုင်းဟောင်းတွေရောင်းနေပေမဲ့ဒီနှစ်ကျောင်းဝတ်စုံအရောင်းဝယ်စတင်လှုပ်ခတ်လာတယ်လို့ရန်ကုန်မြို့စင်ကျင်ဘုံရက်ကွက်ကကျောင်းဝတ်စုံရောင်းဝယ်သူတို့ကပြောပါတယ်။အော်မဆိုးပါဘူးဒီနှစ်ကနည်းနည်းတော့ကျောင်းတက်သူများပါပလေးတွေကဟိုကဖြစ်တာဆိုတော့ကျောင်းလူတွေမကျောင်းနာထားကြတဲ့ခါကျတော့ကလေးလည်းတားထွားနေတယ်အဲကြောင့်နည်းနည်းတော့ဝယ်ကြောက်တာမနေ့ကလည်းမနေ့ကတော့တိတ်မရောကျောင်းဝတ်စုံလုံးကြီးအင်ကြီးတစ်ထည်ကိုကျန်900ကနေ7000ထိဈေးတွေတက်လာပြီမဲ့ကျောင်းဝတ်စုံဝယ်ယူသူများပြားလာတယ်လို့မြောက်ကလာပါမြို့နယ်ရောင်းချသူတို့ကလည်းဆိုပါတယ်ဈေးဝတ်ထည်ကတော့တော်တော်များတော့ကျောင်းတက်မယ်ထင်တာပဲကျွန်တော်စိတ်ထင်တာဝယ်နေကြတာပဲလူတိုင်းလိုပဲဟိုဟာဥပမာဆိုတော့အတန်းငယ်လေးကစပြီးအတန်းကြီးကြီးဝယ်ကြတာပဲနိအဲ့လိုမျိုးလေးဝယ်ကြတာတော့တည်ကျွန်တော်တို့ကဒီဈေးထဲမှာဆိုတော့တော်တော်များမြင်တွေ့ပါကျောင်းစင်ဝိဆုံလာဝဲတဲ့မိခင်တို့ကလည်းကလေးတွေကိုနှစ်နှစ်ကြာကျောင်းရနာထားပေမဲ့သူတို့ရဲ့အနာဂတ်တမွေးဝမ်းကြောင်းအဆင်ပြေစေဖို့အတွက်ဒီနှစ်တော့ကျောင်းပြန်အပ်တော်မယ်လို့ဆိုပါတယ်။ပါဘူးတနှစ်ဆိုတော့အားနည်းတာမဟုတ်လို့အကြံမထားလာ။ပြီးတော့မေရဆေးရုံမှလောက်တော့သူတို့လည်းဆေးရုံမှကိုကတန်ကြီးလို့ရှင်ဟုန်နေဖြစ်အောင်ပါ။အခြားကြောင့်မဟုတ်ပါဘူး။2022-2023ပညာသင်နှစ်အတွက်မေလ26ရက်နေ့ကနေ30ရက်နေ့ထိကျောင်းအလက်ခံသွားမှာဖြစ်ပြီးဇွန်လ2ရက်နေ့မှာတော့စာသင်ကျောင်းတွေပြန်လည်ဖွင့်လှစ်သွားမှာဖြစ်ပါတယ်။ကျွန်တော်ထပ်အောင်ပါ။ဒီကနေ့မေလ26ရက်နေ့လောင်စာစီစဉ်တော့မြင့်တက်လာတာကြောင့်မန္တလေးမြို့ပေါ်မှာကားဆိုင်ကယ်မောင်းနေသူတွေစီးဖြစ်ရမှာအခက်အခဲဖြစ်နေရလို့မန္တလေးမြို့ကိုရောက်ရှိနေတဲ့တိုင်းသူတို့ကပြောပါရယ်။ဒီကနေ့မနေ့ဆိုင်ကယ်စီးဖြစ်ဖို့လမ်းမေးထလာကြီးပေါ့ပန့်စတင်ရောင်းနေသူကိုဈေးမေးကြည့်ရမှာတော့92လီတာကို1850ကျပ်ဖြစ်နေတဲ့အတွက်ကြောင့်နေမျိုးလေးထက်တောင်ဈေးကိုကြီးနေကြောင်းတိုင်းသူအမျိုးသမီးတို့က DVB ကိုပြောပါရယ်
Jambo, POC, maybe I use our community design in Maroc, Sita Tabio, Telita, and Tommy, and I was a Janey, အပေါ်ဝယ်ထားလို့မရကြောင်းကားဆိုင်ကတော့လူတလောက်အပြည့်အကြောင်းပေးပြီးအပေါ်ဝယ်ထားလို့မရကြောင်းမန်သိမှုကတူတာဆိုပါတယ်မဆောင်ကျင်တမ်းမစီကျင်မှုဆိုရင်တော့အပြည့်မှာထည့်လို့ရပေမဲ့တတိတာကိုခုနှစ်ရာရှိရာကျလောက်ပို့ပေးရကြောင်းဆိုင်ကစီပို့ဖို့တန်းစီနေတူတူကပြောပါတယ်ဒီနေ့ဂျပန်ကလောင်စာစီပြက်လက်ခြင်းမရှိကြောင်းနာဆကကပြောပါတယ်ဒါပေမဲ့ဒီနေ့ချိန်ထိလောင်စာစီစဉ်တော့မြင့်တက်နေပြီးတော့
ေးကြီးသုံးဆနေကြဖြစ်ပါလေရှင်ပြည်တွင်းမှာရောင်းချဝယ်ယူတဲ့ကုန်ပစ္စည်းနဲ့ဝန်ဆောင်မှုတွေအတွက်ဈေးနှုန်းပေါ်ပြမှုနဲ့ကြောင်းသိငွေပေးချေမှုတွေမှာမြောက်ချဝယ်တယ်မဖြစ်နေသုံးဆဆိုင်ရလို့စစ်ကောင်စီဘုဘန်ကမေလ25ရက်နေ့ရက်စွဲနဲ့အမိန့်ထုတ်ပြန်ထားတာပါစစ်ကောင်စီကသူတို့ခန့်ထားတဲ့ဝန်ကြီးဌာနတွေတိုင်းပြည်နယ်အစအဖွဲ့ဝင်တွေနဲ့ပြည်တော်ရန်ကုန်မန္တလေးစီမံကော်မတီတွေကိုလက်ခုပြီးတော့ပြည်ရင်းပေးချေမှုတွေပြုလုပ်ရမှာစက်ဝင်နဲ့သာအသုံးပြုပေးချေဖို့တရားမဲ့အချက်တွေကိုထုတ်ပြန်ကြေညာခဲ့တာပါလက်ရှိမှာတော့စားသောက်ဆိုင်တချို့နဲ့ဟိုတယ်တွေနိုင်ငံသားရင်းနှီးမြှုပ်နှံမှုအကြောင်းနဲ့နိုင်ငံသားတွေကိုပြည်ရင်းမှာနေရာထိုင်ခင်းခါရမ်းမှုတွေအမတ်ရပစ္စည်းစံတွေမှာစက်ဝင်အစားနိုင်ငံသားတွေအမေရိကန်ဒေါ်လာနဲ့ပေးချေမှုတွေရှိနေပြီးတော့ဝန်ကြီးဌာနအသီးသီးအောက်ကလုပ်ငန်းတွေအဖွဲ့အစည်းတွေကလည်းလုပ်ငန်းဆောင်ရွက်မှုအတွက်ရရန်ရှိတဲ့ဝင်ငွေတွေကိုနိုင်ငံသားသုံးဝင်နဲ့လက်ခံဆောင်ရွက်နေတယ်လို့ဘူဗန်ထုတ်ပြန်ချက်မှာရှင်းသားထားပါတယ်။နိုင်ငံတွင်းမှာတော့ရုံးချဝယ်ယူတဲ့ကုမ္ပဏီနဲ့ဝန်ဆောင်မှုတွေအတွက်ကြားသိငွေကိုနိုင်ငံသားသုံးဝင်နဲ့သုံးစွဲပေးချေမှုတွေကြောင့်ပြည်တွင်းမှာနိုင်ငံသားသုံးဝင်ကျေပြတ်စွာအသုံးပြုမှုဖြစ်စေပြီးတော့နိုင်ငံသားတွေလိုအပ်ချက်မြင့်မားလာစေတဲ့အပြင်နိုင်ငံသားငွေလဲလဲနှုန်း exchange rate တွေမတည်ငြိမ်မှုဖြစ်စေတာကြောင့်ပြည်တွင်းသုံးစွဲပေးချေမှုတွေပြုလုပ်ရမှာမြန်မာကျပ်ငွေနဲ့သာမဖြစ်မနေသုံးစွဲဖို့အခုလိုညွှန်ကြားချက်ထုတ်ပြန်တာဖြစ်ကြောင်းဘိုးဘမန်ကဆိုပါတယ်ဒေတာရင်းစီးပွားရေးမြင့်တင်မှုနဲ့နေဆက်ဖြစ်ကြောင်းပုံသဲမှုတွေပြန်လည်ပြုလုပ်နိုင်ဖို့ messenger delay နေဆက်ဖြစ်နေတဲ့အားဆက်ဖြစ်တဲ့ကိုအမေဆော်လာပြေနေကစပြီးတော့ပြန်လည်ဖွင့်လှစ်သွားဖို့ထိုင်းမြန်မာနေဆက်ကုန်သွယ်ရေးကော်မတီ TPC ကဘောတူလိုက်ပြီးလို့ Bangkok Post မှာဖော်ပြပါရယ်ဒီဘောတူညီမှုကိုတော့ထိုင်းနိုင်ငံချင်းရိုင်အုပ်ချုပ်ရေးမှူး Pascon Goralak နဲ့သက်ဆိုင်ရာဌာနတွေထိုင်းမြန်မာနေဆက်ကုန်သွယ်ရေးကော်မတီ TPC ပြည်နာရေးမှူးအပါအဝင်မြန်မာနိုင်ငံဘက်ကတချလိခင်အုပ်ချုပ်ရေးမှူးဦးမြင့်နိုင်တို့တက်ရောက်ခဲ့တဲ့အစည်းအဝေးအပြီးမှာဆုံးဖြတ်ခဲ့ကြတာဖြစ်ပါရယ်ထိုင်းမြန်မာနယ်စပ်ချစ်ချင်းကြရာအမှတ်၁အမှတ်၂တရားနယ်စပ်နဲ့မဲဆိုင်ခရိုင်တဲကနောက်ထပ်ယာယီနယ်စပ်ကိတ်၅ခုကိုပြန်လည်ဖွင့်လှစ်နိုင်ဖို့အဆိုပြုခဲ့ကြတာလို့ဆိုပါတယ်။တာချီလေးနယ်စပ်ကတော့ဇော်လာတရက်နေ့ကအပြည့်အဝဖွင့်လှစ်မှုအတိုင်းပြီးထိုင်းမြန်မာချစ်ချင်းကြရာကိုကိုဗစ် -19 ရောဂါထိန်းချုပ်ကာကွယ်ရေးစီကံချက်တွေနဲ့ကနအူးစမ်းသပ်ဖွင့်လှစ်သွားဖို့သဘောတူညီခဲ့ပြီးချင်းတိုင်းအုပ်ချုပ်ရေးမှူးကတော့ဒေသတွင်းလူကြီးရဲ့80ရာခိုင်နှုန်းကျော်ဟာကိုဗစ် -19 ကာကွယ်ဆေးထိုးနှံပြီးဖြစ်တာကိုရောဂါကာကွယ်ထိန်းချုပ်ထားအမည်ဖြစ်ပြီးနေဆက်နိုင်ငံတွေကအလဲပတ်သူတွေကိုကြိုဆိုဖို့အသင့်ရှိနေကြောင်းနဲ့ကမေးကာလအလွန်စီးပွားရေးအခွင့်အလမ်းတွေပြန်လည်ကောင်းမွန်လာဖို့အခွင့်အလမ်းတွေရှိနေတယ်လို့ဆိုထားပါတယ်။ဒါပေမဲ့နေဆက်ဖြစ်ကြောဝင်ရောက်လာသူတွေအနေနဲ့ COVID-19 ကာကွယ်ဆေးထိုးနှံမှုစီကြောင်းထောက်ထားဓမ္မမဟုတ်ရင်အန်တီဂျန်စမ်းသပ်စစ်ဆေးမှုပြသမှာဖြစ်ပြီးအဲ့လိုမှမဟုတ်ရင်တော့ quarantine ဆောင်ချိန်ခါရောက်ဝင်ရမှာလို့ဆိုပါတယ်။တခြားနိုင်ငံတစ်ခုကိုဆက်လက်ဒီတော့လာတဲ့ဆိုရင်တော့ခီးသွားပတ်စပို့နဲ့ကာကွယ်ဆေးအထောက်အထားမှာတပါးရယူဆောင်လာဖို့လိုအပ်တယ်လို့ဆိုပါတယ်အဖွဲ့ဖြစ်တဲ့ WTO နဲ့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO အပါအဝင်နိုင်ငံတကာအဖွဲ့အစည်းတွေကလည်းနှုတ်ထွက်ဖို့စဉ်းစားနေတယ်လို့ရုရှားရဲ့ဒူမာလွတ်တော်ဂျိုပတာကျာတာတော်စထရိုင်းကိုပို့ကပ်ပြီးတော့ရိုက်တာသတင်းဌာနကမိလ25ရက်နေ့ကဆိုပါတယ်။
နိုင်ငံတကာအဖွဲ့အစည်းတွေဟာရုရှားပေါ်ကျင်းသောမန်တာဝန်တွေကိုလည်းလူရှုထားတယ်လို့လည်းသူကတနင်္လာနေ့ကပြောဆိုခဲ့ပါတယ်။အဲဒီနိုင်ငံတကာအဖွဲ့အစည်းတွေရဲ့ပြည်ဝင်စာရွက်စာတမ်းတွေကိုရုရှားရဲ့လက်ရှိအကျိုးစီးပွားနဲ့ကန့်ကွက်မှုရှိရှိသိနိုင်ရင်အကဲဖြတ်ဖို့နှစ်တော်မှာသက်ဆိုင်ရာကုမ္ပဏီတွေဖွဲ့ဖို့အစီအစဉ်နေတယ်လို့လည်းတော့စကရိုင်းကပြောပါတယ်။ရုရှား၊ Ukraine ၊ Crimea နောက်ပိုင်းမှာ American ၊ Europe သမဂ္ဂနဲ့ Japan တို့ပါဝင်ကမ္ဘာ့ကုန်သွယ်ရေးအဖွဲ့ဝင်နိုင်ငံတချို့ကရုရှားကိုအထူးအခွင့်အရေးခံနိုင်ငံဆိုတဲ့ကုန်သွယ်ရေးအစဉ်အတန်းကနေပြန်ယုံသိမ်းခဲ့ကြပါတယ်။ကျောင်းနိုင်ငံတွေကတော့ရုရှားကိုတက်ခတ်ပြဆိုခဲ့ကြတာပါ။ဒါတွေကိုတုံ့ပြန်တဲ့အနေနဲ့ရုရှားကကုန်သွယ်ရေးအဖွဲ့ကနေနှုတ်ဆက်ဖို့ဆွေးနွေးနေပါတယ်။ရုရှားနိုင်ငံကကုန်သွယ်ရေးပိတ်ဆို့တာနဲ့ Ukraine ပိတ်ဆို့ရေးယူတာတွေဟာ WTO စည်းရင်းတွေနဲ့ဆန့်ကျင်ဘက်ဖြစ်ပြီးရုရှားထုတ်လို့ရတဲ့ဈေးကွက်ကိုပိတ်ဖို့ပြုံးဆောင်မှုလည်းဖြစ်ကြောင်းဒါတွေဟာ WTO စည်းရင်းတွေနဲ့ဆန့်ကျင်ဘက်ပဲလို့လည်း Dorsbank ကပြောပါတယ်။နိုင်ငံတော်အဖွဲ့အစည်းတွေရဲ့ဆုံးဖြတ်ချက်တွေကိုရုရှားကအကဲဖြတ်မှာဖြစ်ပြီးတော့တကယ်လို့နိုင်ငံရေးနဲ့ဆိုင်တဲ့ဆုံးဖြတ်ချက်တွေဖြစ်နေရင်ပယ်ချသွားမယ်လို့လည်းသူကဆက်ပြောပါတယ်။ရုရှားကသူတို့ရဲ့ဂျိုးစီဘောက်ကိုထိခိုက်မှာမဟုတ်တဲ့အနည်းနဲ့သူတို့ရဲ့ဆုံးဖြတ်ချက်တွေကိုဆက်လုပ်သွားမှာဖြစ်ကြောင်းဒါပေမဲ့အချိန်နဲ့မှာပဲအထူးသဖြင့်နိုင်ငံရေးကန့်သက်ချက်လိုမျိုးဘလို့ကန့်သက်ချက်မှာမပါဘဲနဲ့ရုရှားနိုင်ငံကိုပြည်သူတို့တောင်းလို့သွားမယ်လို့လည်းဒေါ်စပိုင်းကပြောခဲ့ပါတယ်ရှင်။ပြည်ထောင်နိုင်ငံကိုလည်းပဲရောက်နေတဲ့ကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာမဟာမင်းကြီးမစ္စတာချေစလန်ဟာပြည်ထောင်သမရာရှိချင်းပင်နဲ့မေလ29ရက်နေ့ကရုပ်သံကားတစ်စက်စကားပြောခဲ့ပါတယ်။ချေစလန်ရဲ့ခီးစဉ်ကိုလူ့ခွင့်ရေးအုပ်စုတွေကဝေဖန်နေကြပြီးတော့အမေရိကန်ဆိုရကတော့ဒီခီးစဉ်ကအမှားတရပဲလို့ပြောပါတယ်။ပါချေစလန်ရဲ့ပြည်ထောင်နိုင်ငံမှာ6ရက်ကြာခီးစဉ်နဲ့မှာနိုင်ငံအနောက်ဆုံးကရှင်းချင်းပြည်နယ်ခီးစဉ်လည်းပါဝင်ပါတယ်။အဲဒီပြည်နယ်ထဲမှာမွတ်စလင်ဝီကာတိုင်းသားအများစုကဥပဒေနဲ့ထိန်းသိမ်းကန်နေစက်တာပြီးအရမလိုအပ်ခိုင်းစစ်ခံရတယ်လို့ပြောကြည့်ကြောင်းကုလလူ့ခွင့်ရေးယုံကမနစ်ကပြောခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့နှစ်ဖက်စလုံးကလူသိချင်းစကားချက်မပေးဘူး။ပြည်သူ့သမားရှိချင်းဖီကတော့တရုတ်ရဲ့လူ့ခွင့်ရေးဆိုင်ရာတိုးတက်မှုတွေကကိုယ့်ပြည်ရင်းချင်းနေရကိုက်နေတယ်လို့ပြောပါတယ်။လူခွေမျိုးစားမျိုးမျိုးတွေမှာသဝေဝန်းကြောင့်နဲ့ပြည်သူတို့တိုင်ဆိုင်ရာခီးတွေဟာပြည်သူ့နိုင်ငံတွေအတွက်အဓိကပဲလို့လည်းရှိကပြောကြောင်းပြည်အစိုးရမီဒီယာရှင်းပွားကပြောပါတယ်။ဘာချစ်လက်ကတော့ရှင်းနေစားရရှိနေတဲ့သူကြောင့်အစည်းအဝေးတွေဟာလူခွေကိစ္စရဲ့တင်နေပတ်သက်ပြီးတော့တိုက်ရိုက်ပြောဖို့အကူအညီပေးဖြစ်ခဲ့တယ်လို့ပြောပါတယ်ရှင်။ပြည်ထောင်စုစံမင်းသားဖြစ်တဲ့ Charles ဟာ Ukraine ဒုက္ခသည်တွေအတွက်သူ့ရဲ့အားပေးမှုကိုပြသဖို့အတွက်မေလ20ရက်နေ့ကလုံးလေးက Romania ကိုရောက်ရှိခဲ့ပါတယ်။သူဟာ Bucharest မှာရှိတဲ့ဒုက္ခသည်စင်တာကိုရောက်ရှိလာခဲ့ပြီးတော့ကလေးတွေနဲ့မိခင်တွေကိုဦးစားပေးနှုတ်ဆက်ခဲ့ပြီးဒုက္ခသည်တွေနဲ့သူတို့ကိုကူညီလှုပ်ဆောင်ပေးနေတဲ့ဝန်ထမ်းတွေကိုတွေ့ဆုံခဲ့ပါတယ်။ဒါဟာ Ukraine ကိုရုရှားကျူးကျော်မှုစတင်လာပြီးနောက်ပိုင်းအစ်မင်းတော်ဝင်ပုဂ္ဂိုလ်တယောက်အနေနဲ့အဲ့ဒီဒေသကိုပထမဆုံးချိန်နိုင်ရောက်နေပတ်ချန်လင်းဖြစ်ပါတယ်။ဝိလာမီနာ Charles ကို Romania သမ္မတ Klaus Lohaniga ကိုထရိုဆန်လီသမ္မတအီတော်မှာကျူးကျော်ခဲ့တာဖြစ်ပါတယ်။ဝိလာမီနာဟာ Romania နဲ့အစ်ရှေလာများအဆက်အသွယ်ရှိသူတစ်ယောက်ပါ။သူဟာ Romania နိုင်ငံမှာ Brighter Foundation တခုထူထောင်ထားပြီးတော့မြို့မလာလက်ဝင်းကိုလည်းပြန်လည်ထိန်းသိမ်းထားပါတယ်။နောက်ဆုံးစင်းစရာကိန်းဂဏန်းနေမှာတော့ Ukraine နိုင်ငံသားတသန်းနီးပါးဟာ Romania နိုင်ငံထဲကိုနေဆက်ဖြတ်ကျော်ဝင်ရောက်ခဲ့ပြီးဖြစ်ပါတယ်။နမေဇုန်နဲ့ကြာခဲ့တဲ့ပမာယာရှင်မာကိုစ်နဲ့နမေဒူရဲ့သားဖြစ်သူပါလီနန်မာကိုစ်ဂျူနီယာကိုဒီလာထဲမှာကျင်းပတဲ့ရွေးကောက်ပွဲအောင်နိုင်သူအဖြစ်ဖလပိုင်အောက်တော်ရဲ့ပိုရဲစီဝေကမေလ29ရက်နေ့ကကြေညာလိုက်ပါတယ်။သူဟာဖလပိုင်ရဲ့သမ္မတအစ်ဖြစ်လာမယ်လို့လည်းအတည်ပြုလိုက်ပါတယ်။မော်စကိုဟာမိခင်ဖြစ်သူသမ္မတဂရောဟောင်းဖြစ်တဲ့အီမဲလ်တာမော်စကိုကြောင့်နိုင်ငံရေးဆင်မြင်ပေါ်ကိုရောက်လာခဲ့တာပါ။ပေါင်ပေါင်းလို့လူတင်ပြရဲမော်စကိုဟာဆလ30ရာနှစ်မှာလက်ရှိသမ္မတရိုဒရီဂိုဒူတာတီစီကနေသမ္မတရာထူးကိုလွှဲယူပြီး2028ခုနှစ်သမ္မတတော်ဝင်ကိုဆောင်မှာဖြစ်ပါတယ်။ပေါင်ပေါင်းလို့လူတင်ပြရဲမော်စကိုဟာဆလ30ရာနှစ်မှာလက်ရှိသမ္မတရိုဒရီဂိုဒူတာတီစီကနေသမ္မတရာထူးကိုလွှဲယူပြီး2028ခုနှစ်အထိသမ္မတတော်ဝင်ကိုထမ်းဆောင်မှာဖြစ်ပါတယ်။ဒူတာတီရဲ့သမီးဖြစ်သူဆာရာဒူတာတီကာပီရိုကတော့သူ့ရဲ့အထူးသမ္မတဖြစ်လာမှာပါ။မော်စကိုဟာအသက်64နှစ်ရှိပြီးမဲပေါင်း 31.6 သန်းဒါမှမဟုတ်ရင်မဲစုစုပေါင်းရဲ့ 58.89 ရာခိုင်နှုန်းကိုရရှိခဲ့တာဖြစ်ပါတယ်။ယာရုကနေဖြုတ်ချခံတဲ့ပါကစ္စတန်ဝန်ကြီးချုပ်အီရန်ခန်းကိုထောက်ခံသူတွေမြို့တော်အစ္စလာမာဘတ်ကိုရောက်မလာအောင်ပါကစ္စတန်ရဲတပ်ဖွဲ့ကသူတို့ကိုမေလ29ရက်နေ့ဗုဒ္ဓဟူးနေ့ကမြေရိုးဘုံတွေနံပါတ်တုတ်တွေနဲ့ကိခန္ဓာကခဲ့တဲ့လိုတောင်းရှိသူတွေနဲ့မျက်မြင်သက်သေတွေကပြောပါရယ်
ဝန်ကြီးချုပ်ဟောင်းခန့်ကသူရဲ့ထောက်ခံသူတွေမြို့တော်ကိုချီတက်ပြီးအစိုးရတင်မတက်မချင်းနဲ့ရွေးကောက်ပွဲတင်ကျင်းပမဲ့ရက်ကိုတင်ညာတဲ့အထိအဲ့ဒီမှာပဲနေဖို့တောင်းဆိုထားတာပါဝန်ကြီးချုပ်ဟောင်းကပြီးခဲ့တဲ့လကသူရဲ့မြို့ပေါင်းစုရောင်းမှာသူရဲ့လုပ်ပေါ်ပံပက်တွေကိုဆုံးရှုံးခဲ့ပြီးတဲ့နောက်မှာစီလုံးကြတဲ့အတိုက်ခံတွေကသူ့ကိုယုံကြည်မှုရှိအစိုးတင်ပြီးတော့မက်ပွဲဆုံးဖြတ်ပြီးသူ့ကိုရာထူးကနေဖြုတ်ချခဲ့ကြပါတယ်တိုင်းရိုးလို့နေတဲ့ပြည်ရင်းကျုပ်တန်ဗီဒီယိုဖိုင်မှာတော့ရဲတွေကထောက်ခံသူတွေနဲ့တိုက်ခိုက်ပြီးရဲနဲ့နေတာတွေတချို့နေရာတွေမှာသူတို့ရှင်တွေရဲ့ဒေကမန်တွေကိုချုံဖြတ်ပြီးတော့ရဲတပ်ဖွဲ့ဝင်ကားတွေကိုထိုးထည့်နေတာတွေကိုပြသထားပါတယ်။ဆင်မာဘက်ရဲ့အုံရင်ထွက်လမ်းကြောင်းတွေပါလီမန်လွှတ်တော်အစိုးရရုံးတွေနဲ့တနမန်ဆောင်တွေပါဝင်ရဲကြီးရဲ့နေရာတွေအားလုံးကိုလမ်းပိတ်ဆိုထားကြောင်းတောင်းရင်ရှိသူတွေကကြေညာခဲ့ပါတယ်။ပန်ချက်ပြည်နယ်ရှိဒီကမျိုးကြီးတွေအားလုံးကိုအုံရင်ထွက်ခဲ့တဲ့အားလုံးနဲ့အာရှဒေသမှာတတန်းရှည်ကြဆုံးတဲ့အရှည်ဆုံးလမ်းတစ်ခုဖြစ်တဲ့ Grand Trunk TD လမ်းမကြီးကိုလည်းပိတ်ဆို့ထားတယ်လို့ဆိုပါတယ်။နိုင်ငံတော်ငွေကြေးပုံငွေဖွင့်ပြတဲ့ IMF ကဒေါ်လာ6ဘီလီယံကျပ်စိတ်စီစဉ်ဖို့ပြန်စတင်နိုင်မလားဆိုတဲ့ကိစ္စပေါ်ကြေညာချက်မထုတ်ပြန်ခင်နေ့နှောင်းပိုင်းမှာပါကစ္စတန်နိုင်ငံအတွင်းနိုင်ငံရေးစီးပွားရေးမတည်ငြိမ်မှုတွေပုံမနှဆိုင်လာခဲ့ပါလေရှင်။အင်္ဂလန်ဝန်ကြီးချုပ်ဘောရစ်ဂျွန်ဆန်ဟာတရားမဝင်ရပ်တောက်ပါတီတွေကိုဇက်တိုက်ဆိုသလိုတက်ရောက်ကြောင်းအသေးစိတ်တင်ပြထားတဲ့ဆူဆူဝါပြောင်းဝင်အစီရင်ခံစာကုတ္တာအပြီးမေလ25ရက်ဘိုးတော်နေ့မှာသူ့ကိုယာလုံးနှုတ်ထွက်ဖို့အတိုက်ခံနိုင်ငံရေးသမားတွေကနေပြီးတော့ထပ်မံတောင်းဆိုမှုတွေကိုပြင်ဆင်ခဲ့ရပါတယ်။ပြည်ရောင်းရင်းမြင့်ငယ်ကလာရပါဘူးကတော့ဒီပါနေတဲ့ဘုံတွေကိုမြင်ရတဲ့အခါကျတော့သူကအချိန်ကလန်းစားတဲ့အပေါ်ချိန်မြင့်မြင့်လုပ်လာတာဆုလိုအခွင့်အရေးခံပြီးမြင့်ပတ်နေတဲ့သူရဲ့လက်မှာဆွနေတဲ့သွေးတွေနဲ့ဘယ်လိုများအိပ်ပျော်ကြလဲလို့မိဘပါတီအမတ်လူတွေရဲ့ NG MC Jordan ကမြင်မြင်ကြတာပါ Senior ကြီးတဲ့ရာဇဝတ်ရဲ့ Super ရဲ့အစီရင်ခံစာမှာ Johnson ဘောအတွက်ခါချင်မရှိပေမဲ့သူတက်ရောက်ခဲ့တဲ့လူစုလူဝေးပေါင်း Dozen ကျော်ရဲ့ Graphic အသေးစိတ်အချက်အလက်တွေနဲ့တပုံတွေကိုတင်ပြထားပါတယ်ဒီအစီရင်ခံစာမှာသူရောတခြားအစိုးရအရာရှိတွေရောဟောက်ခဲ့ကြပြီးတော့အမှတ်10တောင်းနှလန်းဝန်ကြီးချုပ်နေနေနဲ့တခြားအစိုးရအစအဝန်တွေမှာပါတီပွဲတွေကြောင်းပေါ်ပေါ်ခဲ့ပါတယ်။ဝေကသူ့ရဲ့လူစုလူဝေးပါတီကိုကြိုးစားကြောင်းပြောပြမယ်လဲဆိုစကား2020ခုနှစ်လဆကူရက်ကသူ့ရဲ့56ပြောင်းမွေးနေ့အဖြစ်ကျင်းပတဲ့ပါတီပွဲမှာတယောက်တူတွေကိုတိုင်ရိုက်ခဲ့တဲ့ဖြစ်မှာပါဝင်ခဲ့ပါရှင်From furlough onwards, everything we have done since the pandemic began has been to get money into the pockets of the working people of this country. And those are the people, those are the people. In the end, I shared my mind, I don't know if I'm going to say it, but I'm going to say it, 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 I'm going to မတော်မတဲ့ဟာအာသံပြည်မှာနှစ်ဆင်ဖြစ်ပွားလေရှိပြီးတော့ရေကြီးမြေပြိုမှုတွေကြောင့်ဒေသခံတွေအိုးအိမ်ဆုံးပါထွက်ပြရပြီးတော့အကြာခဏဆိုသလိုသူတို့ပတ်စံသမျှတွေကိုထားဖြစ်ခဲ့ရတာပါဒီဘက်ကနေဒီရကိုစီစဉ်ပြီးနောက်ဆုံးဘင်္ဂလားဒေ့ရှ်နိုင်ငံနဲ့အဆုံးသက်စီဝင်သွားတဲ့ဂျမဘုဘရာမြေရေရှင်တို့အာသံပြည်ထဲမှာကမ်းမတွေပြိုကျခဲ့ပြီးခုလအတွင်း KI26 ခုမှရှိတဲ့ဂျီဝါပေါင်း 1800 ကျော်ရင်းနှီးမြှုပ်ခဲ့ရပါတယ်မြန်မာနိုင်ငံရဲ့အစိပ်ပိုင်းတွေလည်းပြသခဲ့ပါတယ်။အနာဂတ်ကိနေစပါကစဲစကန်366ခုကိုလည်းထူထောင်ထားပြီးလူပေါင်း9500ကျော်အတွက်ယာယီကိုလုံးဖို့နေရာတွေစီစဉ်ပေးနေပါတယ်။ဒီနေ့နေရာတချို့မှာလည်းရေလွှဲမှုမှုကြောင့်လမ်းတွေနေရာတွေအဆောက်အအုံတွေလည်းရင်းနှီးမြှုပ်ခဲ့ပါတယ်ရှင်။မင်းရဲ့ပြည်အောင်စုရဲ့တပ်ဆက်ပြည်နယ်မှာမေလ24ရက်နေ့အင်္ဂါနေ့ကဘူလာလန်းကျောင်းသားလေးတွေတည်ဆုံခဲ့ရတဲ့တနက်ဖြစ်ခဲ့မှုဖြစ်ပွားပြီးမှဒီကနေ့ဟာစစ်နှလုံးသားတွေပြွေးချရတဲ့နေ့ပါပဲလို့ကျောင်းတော်ဝင်ရှိသူတို့ကပြောကြားလိုက်ပါတယ်။ဒီဖြစ်ခဲ့မှုမှာဘူလာလန်းကလေး18ယောက်နဲ့တနက်သမားအပါအဝင်အရွယ်ရောက်ပြီးသူတို့တည်ဆုံခဲ့ရတာပါ။ဒီနေ့သူစိတ်တွေကြီးကွဲသွားပြီးတော့တအားကိုကြော်ဖြတ်နိုင်ဖို့စူတောင်းပေးကြပါလို့ဂျူဝါဒီစူပါကျောင်းနေကြီးရဲ့ကြီးကြပ်မှုကတရင်းစာရှင်တွေဘက်မှပြောကြားခဲ့ပါတယ်။ဒီပြည်ကမှုရဲ့တရားရှိသူအသက်18နှစ်အရွယ်ဆာဗရာရာမော့ဟာအခင်းပြတဲ့နေရာကိုရောက်ရှိလာတဲ့ဂျဲယာရှိရဲ့တုံ့ပြန်မှုကြောင့်သေဆုံးသွားခွင့်ရှိကြောင်းယာရှိနှုတ်ဦးတနက်ထိမှန်ပြီးတော့သူတို့တရားမှာမစိုးရိမ်ရကြောင်းအုပ်ချုပ်ရေးမှူး Grace and Pass ကပြောကြားခဲ့ပါတယ်ဒီပြည်ကမှုကိုတရားရှိသူတို့လည်းလွတ်ဆောင်ခဲ့တာဖြစ်ကြောင်းအနာမိုင်ကြီးကပြောပါတယ်အခုလိုအစိုးရပြောင်းတဲ့တဖြည့်ရချင်းရဲ့အကြောင်းရင်းကိုတော့ချက်ချင်းမသိရသေးပါဘူး
ကျောင်းမှာဆင်းသွင်းတဲ့ကျောင်းသားကျောင်းသူတွေရဲ့အတက်တွေကိုကြည့်လိုက်တဲ့အခါမှာတော့ကလေးတွေကအသက်9နှစ်ကနေ10နှစ်ချီရှိကြပါတယ်။ဘိုင်ပေါင်းရာချီဝေးတဲ့ဘက်ဖလိုမျိုးကိုခီးထွက်ပြီးကွန်ဆောင်ဆိုင်မှာချိန်မွေးပုံစံဘိုင်ပယ်တနက်နဲ့ပြစ်ခတ်ခဲ့တဲ့အသက်16နှစ်အရွယ်အမျိုးသားဖီရွန်ဂန်ထရွန်ကိုလည်းအနာမဏိကတရားစွပ်ဆိုထားပါတယ်ရှင်။And thoughts and prayers are with all our families as we go through this day and days to come. ကွန်ဖရင့်လိဘူလူပွဲအကောင်းဆုံးဘလုံးသမားစုကတော့ရောမအသင်းနောက်ခံလို့စပောလင်းကစုခွေရရှိခဲ့ပါတယ်။စပောလင်းဟာတက်ဆာဆန်စတာဂျရာရဲ့အားမဟာရဲ့တိုက်စစ်ကိုပွဲချိန်ပြီးကာကွယ်နိုင်ခဲ့တာလည်းဖြစ်ပါတယ်။QEF ရဲ့ technical observer ဖွဲ့ကနေ smalling ကို Roma တဲ့နောက်တန်းမှာခိုင်မာတဲ့ကြောက်ဆောင်တစ်ခုလို့စွမ်းဆောင်နိုင်ခဲ့ကြောင်းချီးကျူးခဲ့ပါသေးတယ်။အစနေတဲ့အားလူငယ်တိုက်စစ်မှုအကတိအရငါနဲ့တလန်တို့စာချုပ်ချုပ်ဆွနိုင်ပေါ်နီးစပ်နေပြီဖြစ်ပါတယ်။အစောပိုင်းကရောင်းချမဲ့ကစားသမားဆင်းမှာမပါဝင်ခဲ့ပေမဲ့အခုနောက်ပိုင်းပွဲစဉ်တွေမှာခြေစွမ်းပြကစားနိုင်ခဲ့တာကြောင့်အစနေကတလန်တို့ကိုစီစဉ်ထားတာဖြစ်ပါတယ်။အကတိယဘုံငါးနှစ်ဆက်လုံးတဲ့ချုပ်ဆိုပြီးတပတ်ကိုလောက်ခပေါင်းတသိန်းလက်မှတ်ထိုးခြင်းပေါင်း၅သန်းပေးချေရမယ်လို့လည်းမလုံးပေးထားပါရဲ့အသက်၂၂နှစ်ရှိပြီဖြစ်တဲ့အင်္ဂလန်တိုက်စစ်ဘုံကိုဝက်ဆန်ခရစ်စတယ်ပလစ်အသင်းတွေကလည်းခေါ်ယူဖို့စံစားခဲ့ဥပါရဲ့အစနေတဲ့ဟာဆက်လုံးတဲ့ကိုဆောင်ခဲ့တဲ့ကွင်းလယ်လူမူဟာမက်အန်အန်ဒီကိုလည်းတန်တိုးစာချုပ်ချုပ်ဆိုခဲ့ပါရဲ့ရှင်ဒီလိုမျိုးနဲ့တရားရဲ့ national identity စစ်စီရရှိတဲ့ဒီနေ့ကိုတက်ဆက်ပေးခဲ့တာအားလုံးကျေးဇူးတင်ပါတယ်ကျမတို့ခိုင်မဲ့လို့ပါ မေလ26ရက်နေ့အတွက်မိုးလေဝသခမန်းချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ညနေပိုင်းမှာရရှိထားတဲ့ဂျိုရူးတိမ်ပုံကြည့်မယ်ဆိုရင်တော့ကပလီပင်လယ်ပြင်ဘင်္ဂလားပင်လယ်ရောတောင်ပိုင်းနဲ့အရှေ့အလယ်ပိုင်းတို့မှာမုန်တုံလေအားကောင်းနေပြီးတော့ကျန်မင်္ဂလားပင်လယ်ရောမှာတော့တိမ်နှင်းငင်ရာနေတိမ်အသင်းတက်ဖြစ်ထွန်းနေပါတယ်မြန်မာကန်ယူရန်တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာတော့ရမ်းမရန်ခါမိုးတက်လေပြင်းနဲ့ကြာရောက်ပြီးတော့လှိုင်းကြီးနိုင်ပါတယ်။မိုးတက်လေပြင်းကြာနေတဲ့အချိန်မှာရေပြင်းမြေပြင်လေရတနားရီမိုင်30ရာနေ35မိုင်နှုန်းတက်ခတ်နေပါတယ်။မြန်မာကန်ယူရန်တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာတော့လှိုင်းမြောက်9ဘီရာနေ7ဘီလောက်ပြင်းထန်နိုင်ပါတယ်ရှင်။မိုးရွာသွန်းနိုင်မှုခန့်မှန်းချက်တွေနေနေရတော့စကိုင်းတိုင်းအောင်ပိုင်းမန်းလေးတိုင်းရခိုင်ပြည်နယ်ပဲခူးတိုင်းရန်ကုန်တိုင်းအေရရီတိုင်းမွန်ပြည်နယ်ကရင်ပြည်နယ်တနင်္သာရီတိုင်းတွေမှာနေရောက်ကွက်ပြီးတော့မိုးကြီးနိုင်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းမကွေတိုင်းကင်းရပြည်နယ်မှာတော့နေရာစစ်စိတ်တမ်းပြည်နယ်နဲ့တန်းနေမှာတော့နေရာအနှံ့ပြမိုးထစ်ချုံရိုင်းနဲ့လုခံမှန်းထားပါရဲ့ရှင်။နေပူချိန်ခမန်းချက်တိနေနေရတော့အမြင့်ဆုံးပူချိန်နေနဲ့ရန်ကုန်တိုင်းမှာ33ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်တယ်လို့ခန့်မှန်းထားပါရဲ့ရှင်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းလိုက်မျိုးရိုကြီးတွေရဲ့မိုးလေဝသခမန်းချက်တွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။